非非恰恰是我报哦，他看的我好没路线，是我报好心。喏，啊，现在嘞连连抓到，哎，好话的欧啥，对比着大家也对没对？哎，把将对没对嘞？是说，你哎，我听报是我报抓哦，把那路那肉是我的表演，这个马一里，这个阿一里嘞是我报，喏。巴黎路用电路线，他包包嘛，模糊的个样。哎，说巴黎路啊，都来了有钱的，没有我们有单路。哎，大家一路这个路嘛，巴黎的用哪的木哪的个样。哎，说乌镇啊，来活动啊，来这个来当个拉山地，这个巴黎的用哪的来，大家这样个，没有单路，他有多有钱的一张，没得个样。哎，哎，又被查个，哎，又被查个，哎呦。ဒီတက်ကတော့ဓမ္မယုံကြီးလည်းပဲအဲဒီတော့ဥပဇင်းတို့ကတရားကြီးရယ်ပုဂ္ဂိုလ်အပေါင်းကိုသာသနာကြီးမှာနေဖြန့်ပြီးတော့တခါတည်းသိကြပါသေးဆိုတော့ဥပဇင်းကအတိတ်ကာလတုန်းကတရားကြီးရယ်ကိုဖို့ကိုလောက်လာခဲ့တာပါမှန်ပါဗျာသူများဖို့မပါခဲ့ပါဘူးမှန်ပါဗျာအခုမှသာသနာကြီးပွင့်လာတဲ့အချိန်ခါကျတော့ဟိုကပင့်ဒီကပင့်ဆိုတော့တခါတည်းလိုက်ပြီးတော့ဩပုဂ္ဂိုလ်အပေါင်းဟာဖြင့်သာသနာကြီးဟာဖြင့်ငါတို့လည်းပဲအတိတ်ကာလတုန်းကသံဃာလာဆန်းတည့်တဲ့ကမသိခဲ့တဲ့အဝိဇ္ဇာအကြောင်းတရားကြောင့်မလို့မသိခဲ့မှုမသိခဲ့လို့သံဃာကြီးပြေလျှောက်ပြီးတော့ငါတို့လည်ခဲ့ကြရတယ်အဲ့တော့အခုမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာမှာကာလဝိမု ക്തി ယူကဖြစ်အနတ္တသာသနာတပတ်ပြန်လှည့်လာတော့တခါကြီးအသည့်တွေကခူးကဲပြီးတော့တခါတည်းသမာရိအရှင်ရောက်ထိုးထွင်းပြီးတော့သဘောတွေပေါက်လာပြီးပညာမြင်လာတယ်တခါကြီးမှန်ပါဗျာပညာမြင်လာတော့တခါကြီးဘုရားပင့်ဒီကပင့်ဆိုတော့အဲတရားတပွဲဟာကောပင့်ဆောင်တဲ့ပုံကူတွေဟာအများကြီးကုန်နေတခါကြီးကုန်ပါတယ်ဗျာပင့်ဆောင်တဲ့ပုံကူဦးပဇင်တရားတပွဲကိုဆိုရင်ဟောဟာအနေဝပေါ်လို့ရှိရင်ရှမ်းပြည်တောင်ကြီးအဲဒဝဲကပင့်လို့ရှိရင်တခါကြီးနောက်ကသံဃာတော်အရှင်များများရောနောက်ကတခါတရားပြပုံကူတွေရောဆိုလို့ရှိရင်တခါကြီး3000 4000ဒီလိုကုန်တာမှန်ပါဗျာနော်အခုလည်းပဲဥတည်ညော့ဦးပဇင်တော်ကတော့လက်ဦးတော်ကတော့မသိဘူးတခါကြီးမှန်ပါဗျာခုနတုန်းကတကားကြီးဥွေကြွားအာဥတည်ညွန်ကြီးသနာဖို့ကောင်းဒီပုံဒီနေ့ပဲသက္ကသိုလ်အရှင်ဘုရားတဲ့သက္ကသိုလ်ဟောရတဲ့ဥစ္စာအရှင်ဘုရားအလကားမဟုတ်ဘူးခင်ဗျာဟာဘယ်လိုလဲဟာတကားကြီးပြောသမအောင်ဥစဉ်ကိုသက္ကသိုလ်ဓမ္မယုံကြီးဟောရတဲ့တရားဟာအလကားမဟုတ်လို့ဘယ်လိုလဲပြောပြသမအောင်လို့ဒီလိုမေးကြည့်တယ်တကားကြီးမှန်ပါဗျာတနေ့ဟောရ90အဲ့ဒီတော့ဝိပဿနာနဲ့90နဲ့ကတော့တွေ့နေပြီတကားကြီးမှန်ပါဗျာနော်တနေ့90ဆိုလို့ရှိရင်နောက်ကိုဟောဖို့ဟာခဲရင်ပြီတခါကြီးမှန်ပါဗျာနော်ဘာကြောင့်လဲလို့ဆိုတော့တနေ့90ပြေးနေရလို့ရှိရင်ပုပ်ကိုအပေါင်းကိုဥပဇင်ကကဲတဲနေတဲ့ဥစ္စာဟာကိုတနေ့90ပြေးနေရလို့ရှိရင်ဖြင့်ဒီဓမ္မအယုံဟောဖို့လိုသေးလားမှန်ပါဗျာနော်များကြီးရှိပါလေမှန်ပါဗျာအဲ့တော့ခုနအဝေးကျူပြောလို့ပါတခါကြီးကမပြောဘူးပိတ်ထားတယ်အဲ့ဒီလိုသူပြောလို့ရှိရင်ဥပဇင်ကမလာတော့ဘူးမှန်ပါဗျာဘာကြောင့်လဲဆိုတော့အနှုတ်တခါကြီးရဲ့သူကဒီမဲ့တခါကတဲရှိတာဟုတ်သာသနာကြီးကသိပြုတ်ကျင်တာပြုတ်ကျင်တော့သူဥပဇင်းမပြောဘူးဒကာကြီးရဲ့တပည့်တော်တော့ဒီပုံတင်းနေဆိုဟာဒကာကြီးမလောက်ပါနဲ့ဒကာကြီးအားပေးနေရမှာတော့ဘာလို့မလဲလို့ဥပဇင်းကဒီလိုပဲပြောမှာပဲမှန်ပါဗျာအဲဥပဇင်းကဒီမဲ့လိုက်ပြီးတော့သာသနာပြုတ်နေအပင်မခါပြုတ်နေတာဒကာကြီးမှန်ပါဗျာသူ့မှာတခါတဲ့ပုဂ္ဂိုလ်သရဝါကျွတ်အောင်လို့သူ့မှာငွေကုန်ကြီးကြခံပြီးတော့ဒီလိုလှုပ်တာကိုဥပဇင်းကမသိဘူးဒကာကြီး90လဲဝင်မလင်းလို့ပါဗျာဩသူကတော့ဝင်မလင်းလို့ထမိုင်းဥပဇင်းကသိတော့သူ့မှာအလကားအောင်မိနေတာဟုတ်တကားကြီးရဲ့ဓမ္မယုံဆိုလို့ရှိရင်ဘယ်ဓမ္မယုံဖြစ်ဖြစ်ဓမ္မသဘောကြီးဖြစ်ရမှာပေါ့မှန်ပါဗျာနော်ဓမ္မသဘောမှမဖြစ်လို့ရှိရင်ဖြင့်တကားကြီးလွဲမှာပေါ့မှန်ပါဗျာအဲ့တော့ဒီုံနဲ့ဒီနာလည်းဓမ္မပဲမဟုတ်လားဓမ္မပါဗျာနော်ဓမ္မသဘောကြီးဟာဖြင့်တကားကြီးဓမ္မသဘောအတိုင်းနေရလို့ရှိလို့ရှိရင်ကောင်းလိမ့်မယ်ထင်တယ်တကားကြီးမှန်ပါဗျာနော်အဲ့တော့တကားကြီးအခုကပြောလဲစားလို့ခုနကပြောရတာပါတကားကြီးရဲ့နော်အဲ့တော့ပုံကိုယ်လေးအချင်းကလည်းမရသေးဘူးကြာတကကြီးအချင်းမရတော့အဲ့တော့သဘောလေးတင်ပြီးတော့တခါတဲ့ဥပဇင်းကငကိုတော့ကသူများဖို့မပါခဲ့ဘူးမှန်ပါဗျာကိုဘကိုလောက်လာတဲ့တရားမှန်ပါဗျာတရားဆိုတော့အဲ့တော့တကကြီးရဲ့ဘယ်လိုပြောလာလဲဆိုတော့ဥပဇင်းမှာဥပဇင်းကိုမှတခါတဲ့တကကြီးကပရိယကျွန့်ကျအဲဒီတာဟိုတော့ကတော့အဲဒီတာဘို့တကကြီးကမှန်ပါဗျာဥုံခေကြီးကတရားကျင့်နေတာဘို့တကကြီးကဦးပဇင်းကသူတရားရဖို့ဟာကိုနင်းပေးနေတာမှန်ပါဗျာနင်းပေးနေတော့သူရမှသူရမှကောင်းမှာဟုတ်တကားကြီးမှန်ပါဗျာသူကလက်သံပြောင်းနေမှန်ပါဗျာ
โลกอาจีมาเล็ดตันเปียงได้ปกกูชอบว่ะครับไอ้ตัวตู้เลยเว้ยตะกาจีอ่ะอุปสิงห์อ่ะตัวตู้ก็ไม่ชอบเล็ดตันเปียงเว้ยตะกาจีก็ไม่ชอบมึงเปียเออตัวเล็ดตันตลอดเปียงน่ะตะกาจีครับไอ้อุปสิงห์อ่ะโหตรงอ่ะฮ้อเว้ยตะกาจีอุปสิงห์อ่ะตะกาจีตีโหลฮ้อได้ไม่ตีเว้ยเนี่ยฮ้อได้เตียาหมดครับเนาะตีโหลฮ้อได้เตียาไม่ตีเว้ยเนี่ยฮ้อได้เตียาหมดกูตะกาขันนาก็ชาท่าดาครับบ่อุแท้ก็ชาดาครับสาวแท้ก็ไม่ชาขันธ์พุทธะชาครับเออขันธ์พุทธะชาครับสาวแท้ก็ไม่ชาหรอกครับขันธ์พุทธะก็ชาတော့ตะบกกล้วยแลบုံนี่กูเปาะป่ะตะกาจิเนาะอนุพญาฮ้อเดชนาก็แลไม่หมอบล่ะห่มเด้ตะกาจิครับปริยัติทานนาปฏิปัตทานนาปฏิเวทานนาทานนา300ชื่อเด้ตะกาจิครับทานนา300ชื่อတော့ไอ้တော့อุปสงฆ์ก็หนีไปတော့โหตรงก็ฮ้อไล่แต่ဥษาก็ตะกาจิอุปสงฆ์ก็ฮ้อให้ด่ากูตะกาจิအတိတ်ကလည်းအနိစ္စအခုလည်းအနိစ္စနောက်လည်းအနာဂတ်ကာလကြာရင်အနိစ္စပဲဖြစ်လေဦးမယ်အမြဲတမ်းမဆုံးတော့ဘူးခင်ဗျာမမြဲတာမဆုံးတော့ဘူးမှန်ပါဗျာအဲ့တော့ဒီလိုဟောဟောနေတော့ तू ကတဲသဘောမပေါက်ဘူးတခါကြီးမှန်ပါဗျာဘာကြီးကိုင်းလာပြန်လဲဆိုတော့တခါကြီးရေဝိသုဒ္ဓိမက်ကြီးကိုင်းလာပြန်လဲတခါကြီးပိုက်လာလားပိုက်လာတယ်အဲကြောက်မှာကြောက်မှာမှန်ပါဗျာအဲ့တော့ဝိသုဒ္ဓိမက်ကြီးဥပဒေကစာမမတက်ဖဲနဲ့အဲ့တော့အခုနေမှာပရိယသာသနာပฏิပသာသနာပฏิဝေဒသာသနာဖယားလို့ခေါ်ဝသမုတ်ထားတဲ့ပြဉ္ညတ်တွေကမတတ်ဘူးတကကြီးမှန်ပါဗျမတတ်တော့ဘလူကပြောပြောဥပဇင်းကဒီမဲ့နီးယူနေရတာမှန်ပါဗျဒါကြောင့်မလို့ဥပဇင်းကတော့ပြောလိုက်တယ်တကကြီးကဘယ်လိုပြောလဲဆိုတော့တကဥပမာလေးရှေ့ကပြဉ္ညတ်ထွက်ပုံလေးကိုပြောပြတယ်တကကြီးမှန်ပါဗျရှေ့ကဘယ်လိုပြဉ္ညတ်ထွက်လဲဆိုတော့ဟိုအတိတ်ဒီတပေါင်းလေးထွက်တယ်မဟုတ်လားတကကြီးမှန်ပါတယ်ခင်ဗျဘယ်လိုထွက်လဲဆိုလို့ရှိရင်တကကြီးကရှေ့ကအင်းကိုဟင်းသာဖင်းတယ်ဟင်းသာကိုမုတ်ဆိုးလင်းနဲ့ခွင်းမှန်ပါဗျာထိုမုတ်ဆိုးသည်ထီယိုရိုက်မှန်ပါဗျာထီယိုသည်မိုးချိုးပြစ်တယ်မှန်ပါဗျာအဲ့တော့ထီယိုမိုးချိုးပြစ်တယ်နော်တန်ခါဆိုတဲ့ဥစ္စာတကကြီးရဲ့တကလောကကြီးမှာတန်ခါဆိုတာထီးနဲ့တူတယ်တကကြီးမှန်ပါဗျာထီယိုကြီးပဲမှန်ပါဗျာတန်ခါဆိုတာနော်မှန်ပါဗျာအဲ့တော့မိုးချိုးကလာလာပြီးတော့ပြစ်တယ်တကကြီးမှန်ပါဗျာဘာကြောင့်လဲတဲ့အခုဥပဇင်းတို့တဲကူမှာဆိုလို့ရှိရင်နေဘောင်းတုံကနေပြီးငှက်တည်ကြတယ်ခင်ဗျာမှန်ပါဗျာငှက်တည်ကြတဲ့ဥပဇင်းဥပဇင်းကတော့တကကြီးလေးနဲ့ကြီးဖြစ်တာမှန်ပါဗျာလေးနဲ့ပြစ်တော့ပြစ်တာပဲတကကြီးရဲ့တခါတည်းကြိုးပဲ့ကုန်တာပဲတကကြီးမှန်ပါဗျာနော်အတောင်နေပါတိကြိုးကုန်တာပဲမှန်ပါဗျာအတောင်နေပါတိကြိုးကုန်တော့ဥပဇင်းကလေးနဲ့ကြီးကြိုးဥပဇင်းကမုတ်ဆိုးကိုတကကြီးမှန်ပါဗျာမုတ်ဆိုးဆိုတော့လေးနဲ့ကြီးဖြစ်တာပဲမှန်ပါဗျာအင်းနဲ့ကြလာတဲ့ငှက်ပေါင်းစုံကိုတခါတည်းမိမိရရတခါတည်းလေးနဲ့ကြီးဖြစ်တာပဲမှန်ပါဗျာလေးနဲ့ပြစ်တော့တကကြီးအတောင်လေးကျိုးကုန်တာပဲတခါကြီးမှန်ပါဗျာကျိုးတဲ့ငှက်ကလည်းကျိုးတာပဲတခါကြီးမှန်ပါဗျာမကျိုးတဲ့ငှက်တခါလည်းတခါတည်းအတောင်ကောင်းတော့ပြန်သွားတာပဲဟာတခါကြီးတော့ကျိုးတယ်ဗျာကျိုးသလားတခါကြီးမှန်ပါဗျာအဲ့တော့ဟဲ့အင်းမဟင်းသာဆင်းဆိုတော့ငှက်ပေါင်းစုံကြတော့ဥပဇင်းလေးနဲ့ပြည့်တယ်မှန်ပါဗျာလေးနဲ့ပြည့်တော့တခါကြီးကျိုးတဲ့ငှက်လည်းကျိုးတာပေါ့မှန်ပါဗျာအဲ့တော့တခါကြီးလေးနဲ့ပြည့်တော့ဥပဇင်းကပရိယတ်လို့မတတ်ဘူးတခါကြီးမှန်ပါဗျာအဲ့ဒီတခါကြီးဝုန်ခဲကနေပြီးတော့ဝိသုဒ္ဓိမက်ကြီးကိုင်းလာပြီးတော့အရှင်ဘုရားတဲ့အရှင်ဘုရားဟောတာကအနိစ္စပယ်တယ်ဖြစ်နေပြီတကကြီးဟာလူတိုင်းသိနေတဲ့အနိစ္စတကကြီးပြညာအနိစ္စသိနေတာကိုလို့လူတိုင်းသိနေတာဥစ္စာတကကြီးဘယ်လိုတကစာတွေကပါတယ်လဲလို့ကိုယ်စာတက်ချင်စာတက်ချင်တာကိုမှန်ပါစာတက်ချင်တော့မေးတယ်လို့ဘယ်လိုအဲဟိုကိုယ်သိချင်တာကိုမှန်ပါသူ့အတန်ကိုယ်စာလည်းမဖတ်တာဘူးမဖတ်တာတော့ကဲဝိသုဒ္ဓိမက်ထဲကဘယ်လိုပါတယ်လဲတကကြီးအဲ့တော့ဝိသုဒ္ဓိမက်ထဲကဒိဋ္ဌိဝိသုဒ္ဓိကမှာပါလာ तू ကပြောတာပါမှန်ပါဒါဒိဋ္ဌိဝိသုဒ္ဓိကမှာဆို तू ကစာတတ်တာမှန်ပါဒိဋ္ဌိဝိသုဒ္ဓိကမှာပါပါတယ်ဖရာအဲ့တော့ကပ္ပစံတကကြီးယုတ်နဲ့နာအမှန်မြင်ရမယ်တရားကိုယထဘူတဟုတ်တယ်ကကြီးမှန်ပါယထဘူတညာကိုအမှန်မြင်ရမယ်အဲ့ဒီလိုပြောလိုက်တော့ဘယ်လိုပါတယ်တကကြီးဖတ်ပြတာဦးစင်ဖတ်ပြလိုက်တော့အဲ့တော့ဘာလဲဆိုတော့ယုတ်ဤသဘောတရားဟာဖောက်ပြန်တတ်တဲ့သဘောတရားလေးကိုပါတယ်တခါကြီးမှန်ပါဗျာယုတ်ဤသဘောဖောက်ပြန်တတ်တဲ့သဘောတရားလေးနာဤသဘောတရားကိုဘာကိုထည့်ထားလဲဆိုတော့နာဤသဘောတရားဟာတဲ့အာယုံကိုညွတ်တတ်တဲ့သဘောလေးကိုဒီလိုထည့်ထားတယ်တခါကြီးမှန်ပါဗျာအဲ့ဒီလိုမြင်လိုက်ပြီဆိုလို့ရှိရင်ယထဘူတအမှန်မြင်ရမယ့်တရားကိုသူတို့အမှန်မြင်ရမယ့်တရားကိုဘာနဲ့မြင်ရမှာလဲဆိုတော့ပညာနဲ့မြင်ရမှာဟုတ်တယ်ခင်ဗျာမှန်ပါဗျာအဲ့တော့ဒါကိုယ်ကဖတ်လိုက်ချာနဲ့တရားသိပြီခင်ဗျာမှန်ပါဗျာအာဟုတ်တယ်ခင်ဗျာ
ဘယ်လိုဆိုလဲဆိုတော့သူမြင်ရမယ်တရားကအမှန်တရားကိုယထဘူတညာအမှန်မြင်ရမယ်အဲ့တော့ဒကာကြီးတို့သိုးနေတယ်မဟုတ်လားဥပဇင်းတို့လည်းအတိတ်ကလာတော့ကသူများစုံစမ်းကြသိတာပဲလို့အမေအဖေကသင်ပေးတဲ့အနိစ္စအမေအဖေကသင်ပေးတဲ့ဒုက္ခအမေအဖေကသင်ပေးတဲ့အနာတ္တပရိညာစိတ်လိုက်တာဒကာကြီးကအနိစ္စဗိဓိတလုံးချလိုက်အနိစ္စပရိတလုံးချလိုက်ရင်ဒုက္ခပရိတလုံးချလိုက်ရင်အနာတ္တဒါပဲသိတယ်ဒကာကြီးမှန်ပါဗျာအဲ့ဒါပညာကြီးမှန်ပါဗျာဒီအနိစ္စအဲ့ဒီတော့ဘုရားကတခါဘာသာလို့တခါဘုရားကပါဠိလို့တခါဆိုပြနေဒကာကြီးမှန်ပါဗျာသူ့စကားနဲ့နော်ဘယ်လိုဆိုလဲဆိုတော့သဗ္ဗေသင်္ခါရအနိစ္စအဲ့လိုဆိုပြတယ်မှန်ပါဗျာသဗ္ဗေသင်္ခါရအနိစ္စယထာပညာယပတ္တိအထနိဗ္ဗိတိဒုက္ခေဧတမေဃောဝိသုဒ္ဓိယခရဟောတာမှန်ပါဗျာဟာဟုတ်တယ်တခါကြီးပြောတာဟုတ်သဗ္ဗေသင်္ခါရအနိစ္စဆိုတာအခုပုဂ္ဂိုလ်တွေကသဗ္ဗေသင်္ခါရအနိစ္စဆိုတာမျက်စိကလည်းမြင်ပြဲနားကလည်းကြားပြဲနှာခေါင်းကလည်းနားပြဲလက်ရကလည်းစားပြဲကိုယ်ကလည်းထိပြက်မနောကလည်းသိပြက်သွားလိုက်တာကလည်းလှမ်းပြက်ဒါပဲသိကြတယ်မှန်ပါဗျာနော်အဲ့ဒီလိုသိနေတာကပညာသိအဲ့ဒါပညာအနိစ္စသိတာလေပညာအနိစ္စပရမအနိစ္စပညာဒုက္ခပရမဒုက္ခပညာအနတ္တပရမအနတ္တအဲ့ဒီလိုကွဲခြားပြီးသဘောတရားကိုသိလားဆိုဝေးပါသေးမှန်ပါဗျာဘယ်တော့မှမသိမှန်ပါဗျာဒါကြောင့်ငင်းတာဘောတကကြီးညင်တာညင်တယ်ဆိုတော့အနုသာဘေသင်္ခါရအနိစ္စဆိုသာတွေကမပါဘူးလားတခါကြီးပါပါတယ်ခင်ဗျာသာဘေသင်္ခါရအနိစ္စယထာပညာယပတ္တိအထနိဗ္ဗိတိဒုက္ခေဧတမေဃောဝိသုဒ္ဓိယသာဘေသင်္ခါရဒုက္ခယထာပညာယပတ္တိအထနိဗ္ဗိတိဒုက္ခေဧတမေဃောဝိသုဒ္ဓိယသာဘေဓမ္မာအနတ္တယထာပညာယပတ္တိအထနိဗ္ဗိတိဒုက္ခဣသာမေဃောဝိသုဒ္ဓိယဖယားစာတက်မှန်မှန်ပါဗျာတခါတည်းကခန္ဓာရှာတော့ဟိုမှာသဘောသိမှန်ပါဗျာအဲယထာပညာယပတ္တိဆိုထားပြီးတခါကြီးမှန်ပါဗျာသင်္ခါရအလုံးကိုပညာနဲ့မြင်ရမယ်မှန်ပါဗျာနော်မှန်ပါဗျာအခုတော့တခါကြီးအနိစ္စမြင်နေပြီတခါကြီးမှန်ပါဗျာနော်အနိစ္စမြင်နေတော့ပညာအနိစ္စကြီးဖြစ်မနေဘူးလားဖြစ်ပါတယ်ဗျာยถาปัญญายปัตติสิโลพะย่ะก็ฮ้อท่าดามันเด้ตะกะจิปัญญาเนี่ยเห็นมาป่ะปัญญาเนี่ยเห็นมาปัญญาเนี่ยเบลอเห็นมาแล้วเด้ตบอเตียตบอเตียครับๆอะกูตบอเตียเห็นไหนบ่ห่าก็แลอะนุเขตท้าตะกะจิครับๆยถาพุทธญาณสรว่าเบยอ่ะแลยุคหนันโตอิยถาพุทธเบลอเห็นน่ะแลดิโลเม้ไล่โลชินสาญานี่ชอบเปียวยอครับๆเนาะสาญานเปียวโลดอตะกะจิปัญญาบ่ตะกะจิปัญญาป่ะครับเอ้อนี่ดอだจอมโลตะกะจิตะกะจิโตတခါကြီးဖားလိုက်တာနဲ့ဥပဇင်းကသိတယ်လို့အဲ့ဒီဝိသုဒ္ဓိမထဲကဒီမဲ့လမ်းချော်နေတာသိကြပြီလို့ကနဦးတခါကြီးဖတ်သွားတဲ့ဥစ္စာရုပ်ကိုပြောသွားတဲ့ဥစ္စာမှန်ဤလို့အဲ့ဒါအဆုံးလက္ခဏာလို့အဆုံးလက္ခဏာလို့မှန်ပါဗျာရုပ်ဆိုတဲ့သဘောတရားဟာဘာလဲဖောက်ပြန်တတ်တဲ့သဘောတရားလေးဆိုဆုံးနေပြီရှေ့တိုးစရာမရှိဘူးမှန်ပါဗျာအဆုံးလက္ခဏာလို့ဘုရားဟောထားတာကသဘာဝလက္ခဏာနဲ့သာမြင်ညာလက္ခဏာဒီလိုဟောတာတဲ့တခါကြီးမှန်ပါဗျာလက္ခဏာကလည်း၄ပါးရှိတယ်မဟုတ်လားတခါကြီးမှန်ပါဗျာနော်လက္ခဏာ၄ပါးကဘယ်လိုလဲလို့ဆိုတော့တချို့လက္ခဏာ၃ပါးသာသိတယ်တခါကြီးမှန်ပါဗျာလက္ခဏာ၄ပါးကိုသိလားဆိုတော့မသိပြန်ဘူးတခါကြီးမှန်ပါဗျာလက္ခဏာ၄ပါးဆိုတော့အဲ့ဒီလိုပြောလိုက်တော့လက္ခဏာ၄ပါးဆိုတော့ဆန်းကျယ်တယ်လို့ဒီလိုဖြစ်မယ်တခါကြီးမှန်ပါဗျာလက္ခဏာ၄ပါးကဘယ်လိုလဲတဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအသုဘလက္ခဏာလို့တပါတဲ့သတိပ္ပံတရားလေးပါတယ်မှန်ပါဗျာမပါဘူးလားပါပါတယ်ဗျာနော်ဒီလက္ခဏာကတကားကြီးအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအသုဘလက္ခဏာဆိုတဲ့ဥစ္စာဟိုအသုဘလက္ခဏာဆိုတာကသတ်သတ်ကြီးမှန်ပါဗျာအဲ့ဒါကတဏှာသတရားကြီးမှန်ပါဗျာဒီဘက်ကလက္ခဏာ၃ပါးကဒိဋ္ဌိသတရားကြီးမှန်ပါဗျာဒိဋ္ဌိသတ္ထဘယ်မှာတတ်တယ်ဆိုတော့နံခန္ဓာ၄ပါးမှာတတ်တာမှန်ပါဗျာတဏှာသကယုတ်မှာတတ်တယ်အသုဘဘုံမှာတတ်တယ်အဲ့ဒီလိုတဏှာတတ်တဲ့တရားကနံခန္ဓာလေးယူအဲဝေဒနာတင်ညာသင်္ခါရဝิญညာဒီနံခန္ဓာလေးပါပါဒိဋ္ဌိတတ်တယ်မှန်ပါဗျာတဏှာတတ်တရားကဘယ်မှာတရားလဲတဲ့အတုပါပုံမှာတတ်တယ်မှန်ပါဗျာအဲ့ဒီလိုနံခန္ဓာလေးပါတတ်တာတတ်တာကနံပြက်အတုပါကိုတတ်တာကတဏှာတတ်တာကဘာလဲယုတ်ပြက်မှန်ပါဗျာအဲ့ဒီလိုယုတ်နံစုံသွားအောင်သိပြီဆိုလို့ချင်းသဘောပေါက်မယ်တဲ့ခါကြီးမှန်ပါဗျာ
จ๋าจอมหลวงพญาก็ได้ฮอดท่านในสภาวะลักษณะลาญญาลักษณะเนี่ยอุ้งเข็นจีอ่ะวิสุทธิแม่จีไก่พี่รอลาတော့ไอ้တော့วิสุทธิแม่แท้มากระณอุเยถ่าเนี่ยลักษณะก็อสงผิดนี่แหละตะกาจียกโกเยถ่าเนี่ยองค์สาก็ตะกาจีผ่องเปลี่ยนตัดแต่ตบอสงลักษณะเนาะอสงลักษณะเยถ่าพี่นอกจากတော့นานโกเยถ่าတော့บาละอายุงโกหญ่ตัดแต่ตบฮอดาก็อยิงลักษณะตบาวะลักษณะยกตบาวะลักษณะเนี่ยนานตบาวะลักษณะเนี่ยဟုတ်သာမားကိုသိတာမှန်ပါဗျာသဘောကိုသိတာခန္ဓာရှာမှလည်းသိတယ်နော်ဟိုကဖောက်ပြန်တတ်တဲ့သဘောကိုဝိသုဒ္ဓိမဲ့တဲကဒိဋ္ဌိဝိသုဒ္ဓိခံမှရေးထားတဲ့ဥစ္စာဟာဖောက်ပြန်တဲ့သဘောလေးကိုအဆုံးလက္ခဏာရေးထားတယ်မှန်ပါဗျာနောက်ကြတော့ရေးထားတဲ့ဥစ္စာနာဣညွတ်တတ်တဲ့အာယုံကိုညွတ်တတ်တဲ့သဘောလေးရေးထားတာကအရင်းလက္ခဏာမှန်ပါဗျာရှေ့ကအဆုံးလက္ခဏာရေးပြီးတော့နာန်ကြတော့အရင်းလက္ခဏာရေးထားတယ်ဆိုတော့တကကြီးဒိဋ္ဌိပြုတ်ပါအောင်မလားအဲ့တော့မသိဘူးလားမှန်ပါဗျာရေးလို့ရှိရင်ဒါကြောင့်မဟုတ်လို့သာဆိုတာသူများနဲ့တူရေးနိုင်မှဒကာကြီးမှန်ပါဗျာသူများတဲ့သူရေးလို့ကြိုက်မှเนาะမှန်ပါဗျာအဲ့ဒီတော့အခုဟာကဒကာကြီးတို့ဦးစင်းတို့ဖယားဤဒေသနာတွေကိုအားကိုးနေကြတာမှန်ပါဗျာเนาะအရေးမှန်လိုက်လို့ရှိရင်လက်ကိစ္စမရှိဘူးအရေးမမှန်လဲဆိုရင်လွဲသွားပြီမှန်ပါဗျာเนาะအဲ့ဒီတော့အဲ့ဒီဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိကမှဦးအောင်ခင်ကပြတော့ဒကာကြီးအဲ့ဒီသာသိရလားဒကာကြီးဒကာကြီးဖတ်နေတာသိရလားအဲဒကာကြီးကဘာလဲဖရတဲ့အဲ့တော့ तू ကစာတက်တယ်လို့ပြောတာကိုမှန်ပါဗျာစာတက်တယ်ပြောတာဒီကလက်ထောက်လိုက်မှန်ပါဗျာဒီစာတော့မတက်ဘူးထောက်တော့ထောက်တက်တယ်မှန်ပါဗျာနဲဘယ်လိုထောက်တက်လဲဆိုဒကာကြီးလက်ဦးရေးထားတာဘာရေးထားလဲအဆုံးလက္ခဏာရေးထားတယ်လို့ဒိဋ္ဌိဝိသုဒ္ဓိကံထဲမှာအဆုံးလက္ခဏာရေးထားတယ်ဘယ်လက္ခဏာရေးထားလဲယုတ်ဤသာမြင်ညလက္ခဏာကိုအဆုံးရေးထားတယ်မှန်ပါဗျာနောက်ကသဘာဝလက္ခဏာရေးထားတယ်နာမ်ကိုသဘာဝလက္ခဏာရေးတယ်အဲ့ဒီတော့ရှေ့ကသာမြင်ညလက္ခဏာရေးရင်နောက်ကနံကိုလည်းသာမြင်ညရေးရမယ်မှန်ပါဗျာဓမ္မသဘောချင်းညီမျှမယ်ရှည်အစွန်းနောက်အစွန်းလွတ်တယ်မှန်ပါဗျာဒီလိုမှရှည်အစွန်းနောက်အစွန်းမလွတ်လို့ရှင်တကားကြီးအဲ့ဒီဟာကလည်းလွဲပြန်လာပဲမှန်ပါဗျာအဲ့ဒီတော့တကားကြီးအခုဓာရင်လွဲတာမဟုတ်ဘူးလို့ဘုရားဟောတာကယထဘူတဟောပြီလို့ပညာနဲ့မြင်ရမယ်လို့ဟောပြီလို့အခုသိနေတာကပညာအနိစ္စမြင်တယ်လို့ဘုရားဟောတာဘုရားစကားကတော့သဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရအနိစ္စဆိုရင်ပုံကိုယ်တွေဘယ်လိုမြင်လဲအနိစ္စလူတိုင်းလူတိုင်းမြင်မနေဘူးလားတခါကြီးမြင်ပါတယ်ခင်ဗျာနော်အနိစ္စလူတိုင်းလူတိုင်းမြင်နေတာဘယ်လိုအနိစ္စတွေမြင်နေလဲဆိုတော့တခါကြီးမျက်စိနဲ့မြင်လိုက်တဲ့အချိန်ကမှလူတိုင်းလူတိုင်းမြင်နေတဲ့အနိစ္စဆိုတဲ့ဥစ္စာကတခါကြီးသဗ္ဗေသင်္ခါရအနိစ္စလို့ဒါကပြောရတာကိုအဲ့ဒီအနိစ္စကိုယထာပညာယာပတ္တိဟောအဲ့ဒီအနိစ္စကိုလွန်သွားပါမှန်ပါဗျာပညာနဲ့မြင်ရမှာမှန်ပါဗျာဘယ်လိုပညာနဲ့မြင်ရမလဲလို့သဗ္ဗေသင်္ခါရအနိစ္စအဲ့ဒါကပညာအနိစ္စမှန်ပါဗျာပညာလို့ခေါ်လိုက်လို့ရှိရင်အဲ့ဒီအနိစ္စမြင်နေတဲ့ပညာဟာအဝိဇ္ဇာမာနပညာခေါ်တယ်မှန်ပါဗျာအဝိဇ္ဇာမာနပညာကနေပြီးတော့တခါကြီးသဗ္ဗေသင်္ခါရအနိစ္စကနေပြီးยถาปัญญายปัตติปรมัตถอนิจจကိုဝိဇ္ဇာမာနပညာကိုသိလိုက်ရအောင်သင်္ချာရှိတဲ့ပညာပါဗျာသင်္ချာရှိတဲ့ပညာကိုသိရအောင်မှန်ပါဗျာเนาะအဝိဇ္ဇာမာနပညာကိုသင်ညာပယ်ပြီးတော့မရှိသင်ညာကိုပယ်ပြီးတော့ရှိတဲ့သင်ညာကိုသိရအောင်မှန်ပါဗျာမရှိပညာရှိပညာမှန်ပါဗျာမရှိปรมัตถရှိปรมัตถဒါသေးသေးချာချာတက္ကရာကမကြီးခွဲပေးတာစိတ်မှန်ပါဗျာနော်အဲ့ဒီတော့တက္ကကြီးကပညာအနိစ္စသာသိတယ်တက္ကကြီးကမှန်ပါဗျာအဲ့ဒီတော့ကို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 စိတ်ကလေးကိုစိတ်ဥပဇင်းလို့လဲကိုစိတ်ကလေးကိုစိတ်လာလို့သိတာမှန်ပါဗျာအဲ့ဒီတော့တက္ကကြီးအခုပုံကိုယ်တွေသိနေတာကမြင်တဲ့အပေါ်မှာလဲအနိစ္စကြားတဲ့အပေါ်မှာလဲအနိစ္စအနိစ္စဆိုတာမြင်တာကဘယ်လိုမြင်လဲအနိစ္စမြင်တာလူတိုင်းလူတိုင်းအနိစ္စမြင်မမြင်တန်တရာလာစမ်းတဲ့တက္ကအနိစ္စမြင်လာတာတက္ကကြီးနော်သံတရာလာသံတည့်တဲ့ကအနိစ္စကိုမြင်လာတဲ့အနိစ္စကဘယ်အနိစ္စကိုမြင်တယ်လဲတော်တော်ကြာမျက်စိနဲ့မြင်လိုက်တဲ့အချိန်ခါဓကမမြင်တော့ဓကမသိလိုက်တယ်ဓကမမြင်ပြီးဓကမသိလိုက်တော့ဓကကြီးနောက်တခါဓကမြင်များရောဓကကြီးမှန်ပါဗျာဓကမမြင်ပြီးဓကမသိတဲ့စိတ်တစ်စိတ်ဓကမြင်ပြီးဓကသိတဲ့စိတ်တစ်စိတ်အဲကာကြီးမြင်ပြီးကာကြီးသိတဲ့စိတ်တစ်စိတ်မှန်ပါဗျာချောတာမြင်တော့ချောတယ်လို့သိတယ်တစေမှန်ပါဗျာ
ล่าดาเลยเมียนเนาะล่าเลยรู้ติเดเซยตะเซยครับๆถ้าอนิจจบ่เผียปัญญาอนิจจะเมียบ่มาเผียถ้าก็ปัญญาครับๆปรมัตถ์อนิจจะก็ขันธาชามะตบอเดียรีครับๆปรมัตถ์อนิจจะกูตุ้ยหมาครับๆพะย่ะฮ้อถ่าดาก็ตาบีตินคาระอนิจจะยถาปัญญายะปัตติอถนิพพิทติทุกขีอิตาเมโกวิสุทธิยาพะย่ะฮ้อถ่าดาครับๆดิโลโซ่ได้มุ้งล่ะอะกูတော့မျက်စီကလည်းအနိစ္စမြင်နေတာပဲဘယ်အနိစ္စလဲနားနဲ့အသာနဲ့ကြားလိုက်တကလည်းအနိစ္စပဲခွေသံကြားခွေသံသိလိုက်တာပဲဝက်သံကြားတော့ဝက်သံသိလိုက်တာပဲလေဒီဥသံကြားတော့လေဒီဥသံသိလိုက်တာပဲဒကမအသံကြားတော့ဒကမအသံသိလိုက်တာပဲဒါပဲသိတယ်အဝိဇ္ဇာပြည့်ညက်နေပါဗျာဒါအနိစ္စမဟုတ်လားမှန်ပါဗျာဒါအနိစ္စသိတာနော်အနိစ္စပါဗျာအဲနှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကသန္ဓရာလာသန်တရတကဒီအနိစ္စတွေသိလာခဲ့တာအခုတည်းထိဒီအသိပဲအဲမိမမြင်မိမပျောက်သွားပြီယောက်ျားမြင်ယောက်ျားပျောက်သွားပြီဒါအနိစ္စထင်းနေတယ်တကကြီးမှန်ပါဗျာအနိစ္စဆိုတဲ့သဘောတရားကိုပညာအနိစ္စသာသိကြတယ်ပရမန်အနိစ္စဘုရားအလိုတော်ကြအနိစ္စကိုမသိဘူးမှန်ပါဗျာဘုရားအလိုတော်ကြသိရမယ်ยัตถะภูตะญาณอำมาญญ์ยะเมเตยากะปัญญาเนี่ยญญ์อ่ะครับๆอะน่อตะคาตูรุลุ่นนี่บาละตะคาเจยัตถะภูตะญาณโซเดอุษาอ๋อเดอุ้งเขญญีပြောเดตะคาเจครับๆตูรุอ๋อเดยี้ถาเดอุษาดิตูรุตะคายี้นี่ดาดิอุษาโซดาดิตุ่ยดาเบ้ครับๆเบลุยี้ยี้ถาเลยโซรกิสานตอวากิสามีติปะสานาติครับๆจิโนตะคาโซญาณเนตะคาเจกิสานตอวากิสามีติปสานาติละโมโชก็เป็ดถ่าတော့ขอดัดละมามาเปียโมโชเป็ดถ่าพี่อุเซนโหတော့มามาเปีย तू อ่ะลาๆตื่นไปနေတာကိုมามา तू ตื่นไปလိုက်တော့ไอ้တော့ทีโยโมโชเป็ดနေပြီတခါကြီးมามาเปียทีโยโมโชเป็ดတော့ तू อ่ะตาလေးตื่นๆไปတော့อุเซนก็ตาဟိုอ่ะตะလုံးပြောလိုက်ရင်ဒီကငါးလံတော့မြင်มามาเปียဘာကြောင့်လဲတဲ့ตะလုံးပြောလိုက်လीตะလုံးပြောလိုက်လို့ရှင်ဒီကအကျယ်ချက်လိုက်လीยัตถภูตตบาวะนี้နေတာဘူးခင်ဗျာยัตถภูตညာยัตถภูตญาณเนี่ยတော့ဒကာကြီး तू อ่ะတလုံးပြောလိုက်လို့ရှင်ဒီอ่ะအခြေချက်လိုက်လीမှန်ပါဗျာဘာကြောင့်လဲยัตถภูตญาณဆိုတဲ့ဥစ္စာဒကာကြီးအခြေဒီမဲ့တလောကလုံးยัตถภูตအမှန်မြင်လို့ရှင်တလောကလုံးသဘောတရားပဲရှိမှန်ပါဗျာအဲ့တော့ तू อ่ะกิสันโตวากิสามิติปะสานาติเนี่ยအဲ့တော့กิสันโตวาป้ายင်ล้านယင်ก้วยယင်ท่ายင်ปะสานาติဆိုတဲ့ဥစ္စာဒကာปัญญาเนี่ยသိရပါအဲ့တော့ပညာနဲ့သိဖို့ဟာဥစဉ်အခုပုံကိုယ်ဒီဒကာကြီးရဲ့ဘယ်လိုသိနေလဲတဲ့နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကမျက်စိနဲ့အစင်နဲ့တိုက်ခိုက်လိုက်တဲ့အချိန်ကနားနဲ့အသားနဲ့ကြားလိုက်တဲ့အချိန်ကလျှာနဲ့ယာသာနဲ့စားလိုက်တဲ့အချိန်ကမျက်စိကလည်းမိမမြင်မိမသည်ယောက်ျားမြင်ယောက်ျားသည်ခွေးမြင်ခွေးသည်ဝက်မြင်ဝက်သည်နားကလည်းခွေးသံကြားဝက်သံကြားဘယ်သံကြားစိတ်သံကြားလေဒီဥသံကြားနှာခေါင်းကလည်းမှွေတဲ့သင်းနဲ့ကြိုင်နဲ့သင်းနဲ့လို့အဲ့ဒီလိုအနိစ္စတွေသိကုန်ပြီတခါကြီးမှန်ပါဗျာအဲ့ဒါအသိကတော်တခါကြီးဖယားဂိသံတော်ဝါဂိသာမိတိပဇာနာတိပဇာနာတိမဟုတ်ဘူးတခါကြီးဒီလိုသိနေတာအနိစ္စသိနေပြီမှန်ပါဗျာအနိစ္စသိနေတဲ့ဆိုဥစ္စာအဲ့ဒီလိုသိနေတဲ့ပုဂ္ဂိုလ်ဇာနာတိခေါ်တယ်မှန်ပါဗျာနော်ဇာနာတိကဖြင့်တော်ဆိုလိုက်တာကတော်သေးတယ်တခါကြီးမှန်ပါဗျာဇာနာတိဆိုတဲ့ဥစ္စာကသမထပဲမှန်ပါဗျာဇာနာတိကသမထဆိုတာမြင်သိရမယ်ကြားသိရမယ်မြင်သိရကြားသိနာသိစသည်ထီသည်သွားသည်လှသည်ကိုသည်ဆန့်သည်ဆိုတာသိုံလေးသိထားတာသမထမှန်ပါဗျာအဲ့ဒါကဇာနာတိတကကြီးမှန်ပါဗျာခုနကဖြစ်ပြက်သိနေတဲ့ပုံကသာဆိုးတယ်မှန်ပါဗျာဖြစ်ပြက်သိနေပြီလေမှန်ပါဗျာမြင်ပြီးပြက်သွားပြန်ပြီကြားပြီးပြက်သွားပြန်ပြီခွေသံကြားလို့ခွေသံပြက်သွားပြန်ပြီဝက်သံကြားလို့ဝက်သံပြက်သွားပြန်ပြီဓမ္မအသံကြားလို့ဓမ္မအသံပြက်သွားပြန်ပြီအဲ့ဒါအနိစ္စမှန်ပါဗျာအဲ့ဒီလိုအနိစ္စမြင်နေတာတကကြီးအဲ့ဒီလိုအနိစ္စမြင်တော့သာဘေသင်္ခါရတဲ့အဲ့ဒီလိုဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်ဆိုတာသင်္ခါရမဟုတ်လားသင်္ခါရပါဗျာအဲ့ဒီသင်္ခါရကိုဘုရားကဟောထားပြီသာဘေသင်္ခါရအနိစ္စကိုယထာပညာယပတ္တိယထာဘူတညာအမှားသင်္ခါရကိုမြောင်ကြည့်စားနဲ့ဘယ်လိုသဘောလဲလို့ဘုရားကတော့ဟောထားပြီယထာဘူတအမှားမြင်သလားဆိုတော့ကိုယ်စိတ်ကိုယ်စိတ်မသိဘူးလားသိပါတယ်ဗျာနော်အဲ့ဒီတော့ပညာအနိစ္စသိမလားပရမအနိစ္စသိမလားဆိုတာအဲ့ဒါသဘောသိကိုတည်ရမနော်မှန်ပါဗျာအဲ့တော့
အခုဟာကတော့တကား6ပေါက်ကိုတကားကြီးရဲ့ပြညာအနိစ္စသိကုန်ပြီတကားကြီးမှန်ပါဗျာဘာကြောင့်ပြညာအနိစ္စသိလဲဆိုတော့တကားကြီးကဇာနာတိကတော့တော်သေးရဲ့မှန်ပါဗျာဇာနာတိကမြင်သိကြားသိသိုံလေးတစ်ခုတည်းဆိုတော့စိတ်ကလေးငြိမ်အောင်လုပ်ရထားဟုတ်တကားကြီးမှန်ပါဗျာအဲ့ဒီဇာနာတိကတော့တော်သေးရဲ့အဲ့ဒါသမထတော်သေးတယ်မှန်ပါဗျာဖြစ်ပျက်ကြီးကတော့တကားကြီးသွားရောဗျာသင်္ခါရပါဗျာသင်္ခါရဖြစ်မှာကုန်မလားဟုတ်ပါဘူးဗျာအဲ့ဒီလေမဆုံးလို့ရှိလဲရှိရင်တော့တကားကြီးအဲသန္တရာလွတ်မြောက်ပါမလားမလွတ်ပါဗျာအဲ့ဒီတော့ဖရာဟောထားတရားကတော့တကားကြီးအခုပုံကိုယ်တွေဥပဇင်းတို့အတိတ်ကလာတုန်းကသိလာတဲ့အသည့်တွေကဖြစ်ပျက်ကြီးကိုတခါတည်းမြင်ပြီးပြတ်ထားသိခဲ့တယ်ကြားပြီးပြတ်ထားသိခဲ့တယ်နမ်းပြီးပြတ်ထားသိခဲ့တယ်သားလို့ပြတ်ထားသိခဲ့တယ်ထီးလို့ပြတ်ထားသိခဲ့တယ်သိလို့ပြတ်ထားသိခဲ့တယ်လှမ်းလို့ပြတ်ထားသိခဲ့တယ်ချလို့ပြတ်ထားသိခဲ့တယ်ထိုင်လို့ပြတ်ထားသိခဲ့တယ်အိတ်လို့ပြတ်ထားသိခဲ့တယ်အဲ့ဒီအပြည့်ကြီးအနိစ္စကြီးသိနေပြီတခါကြီးအဲ့ဒါဖရာကအဲ့ဒါအနိစ္စတယ်သင်္ခါရတယ်အဲ့ဒီလို့သိရင်အနိစ္စတယ်မှန်ပါဗျာအဲ့ဒီလို့သိရင်မမြဲဘူးတဲ့မှန်ပါဗျာအဲ့ဒီလို့သိရင်သင်္ခါရတယ်မှန်ပါဗျာအဲ့ဒီသင်္ခါရသဘောတရားအနိစ္စတယ်မှန်ပါဗျာဘယ်တော့မှအနိစ္စမကုန်တော့ဘူးတဲ့သန္တရာတဲ့အဲ့ဒီလိုပြောထားတာမှန်ပါတယ်ဗျာအဲဒီလိုပြောထားတော့အဲ့ဒီတော့ဖယားပြောထားတာယထာပညာယပတ္တိဆိုတော့တကကြီးယထာဘူတပညာနဲ့မြင်အောင်ကြည့်ရလိမ့်မယ်မှန်ပါပညာယဇက်ကပါမှာဗျာကောင်းစွာမြင်ရမှာပါအဲကောင်းတာမြင်ရမယ်လို့ဖယားကအထင်ရှားကြီးကိုဖယားဤဒေသနာအစင်မှာပြောထားတယ်မဟုတ်လားဖယားဟောဒေသနာတွေမှန်ပါဗျာအဲ့ဒီကသာရမကြီးအတွက်ထောက်လိုက်ကြပါဗျာအဲပညာရပါဗျာအဲအဲ့ဒီတော့ဒကာကြီးဒကာကြီးတို့ဥပဇင်းတို့သိရမှာကဘယ်ဟာကိုသိရမှာလဲဆိုတော့ပရမတ္ထသဘာဝအနိစ္စသဘောလေးကိုသိရင်မတော်ဘူးလားတော်ပါတယ်ဗျာနော်အဲ့ဒီတော့ပြညာအနိစ္စမသိဘဲနဲ့ပရမတ်အနိစ္စသိရင်မကောင်းဘူးလားကောင်းပါတယ်ဗျာအဲပညာအနိစ္စပရမတ်အနိစ္စပညာဒုက္ခပရမတ်ဒုက္ခပညာအနာတ္တပရမတ်အနာတ္တမှန်ပါဗျာသဘောလေးကိုနော်အဲ့ဒီလိုခွဲကြခွဲကြသိသွားမယ်ဆိုလို့ရှိရင်မကောင်းမိဘူးလားတခါကြီးမှန်ပါတယ်ခင်ဗျာအခုတော့ပြောလိုက်တော့ဘယ်လိုပြောတယ်လဲဆိုတော့တခါကြီးသာဝေသင်္ခါရအနိစ္စသူတချို့ကတော့ဒါကွဲအောင်လို့ဘယ်နဲ့ဘုရားဟောထားတဲ့ဒေသနာအစဉ်ကအနိစ္စပြောတယ်ဒီအနိစ္စပဲနေပြန်မလားလို့ဒီလိုပြောမှဆိုလို့အခုကခွဲကြလားမှန်ပါခင်ဗျာအဲ့တော့ဒါကြီးနဲ့အဲ့တော့ဝိသုဒ္ဓိမဲ့ကြီးနဲ့တခါတည်းဦးအောင်ခင်ကကင်ပေါက်တာကိုတခါကြီးမှန်ပါခင်ဗျာတခါကြီးသိနေတာကအနိစ္စသိနေတာကပညာအနိစ္စကြီးပဲလို့လူတိုင်းသိတာမှန်ပါခင်ဗျာနော်လူတိုင်းသိတဲ့အနိစ္စလို့ဒါကကလေးလေးလည်းသိတယ်လို့ဒီအိဋ္ဌာမျိုးကတော့တခါကြီးပညာအိဋ္ဌာလို့ပညာပတ္တိကိုမသိလို့ပါဗျာအဲပညာပတ္တိကိုမသိလို့ပညာအိဋ္ဌာကြီးကိုတခါတည်းဒါပဲဆွဲလာနေတယ်မှန်ပါဗျာအာဥပဇင်းတနေ့ကတော့တခါကြီးမိုးကောင်းဟောခဲ့တဲ့လျှော်ထန်းတယ်လို့ပြောတခါကြီးမှန်ပါဗျာနော်လျှော်ထန်းတယ်လျှော်ထန်းတယ်မှန်ပါဗျာလျှော်ထန်းတာပဲလို့လျှော်ထန်းလဲဆိုတော့တခါကြီးလျှော်ထန်းတာကတခါလာလဲဒီလျှော်ပဲအဝိမြင်လဲတခါကြီးလျှော်ပဲထန်းတယ်တခါကြီးအဲ့ဒီလျှော်လေးကိုပဲမှဒီမှာတာတွဲနေတာအဝိတွေအဖို့တန်တာတော့မသိဘူးမှန်ပါဗျာအဲ့တော့ဒကာကြီးတို့ဥပဇင်းတို့ဟာလျှော်တဲ့အဖို့တန်တာရှာရနေမယ်ဒကာကြီးမှန်ပါဗျာအဲ့ဒါကြောင့်ဒကာကြီးအဲသိရမှာကဘာလဲတဲ့ပညာနဲ့မြင်ပြီးပညာနဲ့သိရမှာဒကာကြီးမှန်ပါဗျာအဲ့ဒါကြောင့်ဖယားကလည်းဟောထားတယ်ထမားရဲ့ဒကာကြီးရဲ့အဲပုံကိုယ်တွေကိုဒကာကြီးရဲ့အခုအနိစ္စမြင်နေတဲ့ပုံကိုယ်တွေကဘာနဲ့တူလဲဆိုတော့ဝင်းဝင်းကန်းနဲ့တူတယ်မှန်ပါဗျာဝင်းဝင်းကန်းမှန်ပါဗျာဝင်းဝင်းကန်းဆိုတာပဲလို့ဥပမာလေးဆိုတော့ဆောင်းပြီးတော့ပြောရအောင်ပါပဲမှန်ပါဗျာနော်အကိုင်း6ယောက်တဲ့ဒကာကြီးအကန်း6ယောက်ပါတကားကြီးနမွေးလာတဲ့ကသူကကားနေတာကိုမှန်ပါဗျာကားနေတော့ဘာမှမမြင်ဘူးအဲ့တော့မြင်တဲ့ပုံကနေပြီးတော့သူဘာကိုပြောလိုက်ဆိုဆင်ကြီးဟေးဆင်ကြီးဟေးတို့သွားပြောတာကိုမှန်ပါဗျာဆင်ကြီးဟေးဆင်ကြီးဟေးတို့သူနားထဲမှာဆင်ကြီးလေးကြားတာကိုတော့မှန်ပါဗျာငါကွာမွေးတဲ့ကကားနေတာငါဆင်မလဲမမြင်ဘူးငါလိုက်ပြသားမှာဆိုသူကမျက်စိကားနေဘာသိမှန်ပါဗျာအဲ့တော့မြင်တဲ့ပုံကသွားပြီးပြလိုက်တယ်တကားကြီးဘယ်လိုပြလိုက်လဲဆိုတော့အစွဲကြီးပြလိုက်အစွဲကြီးကိုကင်ကင်ခိုင်းလိုက်တယ်အစွဲကြီးကင်တော့အော်သင်ဆိုတဲ့ဥစ္စာအော်ချွန်ချွန်ကြီးပါလားလှန်စုတ်ကြီးနဲ့တူတယ်လို့လှန်စုတ်ကြီးမှတ်တာမှန်ပါဗျာနော်လှန်စုတ်ကြီးမှတ်ထားတယ်တခါကြီးမှန်ပါဗျာတယောက်ကိုတခါအကန်း6ယောက်ရှိတဲ့အ낵ကတယောက်ကိုတခါပြပြမှန်ပါဗျာတယောက်ဘလို့ပြလဲဆိုတော့သင်နေဝကြီးကင်ပြရဲ့မှန်ပါဗျာအော်သင်ဆိုတဲ့ဥစ္စာနေဝကြီးပါလားအမသင်ဆိုတဲ့ဥစ္စာကရက်တောင်ကြီးနဲ့တူပါလားမှန်ပါဗျာရက်တောင်ပဲမှတ်ထားတယ်တခါကြီးမှန်ပါဗျာနော်ရက်တောင်မှတ်ထားတာမှန်ပါဗျာနောက်အကန်းတယောက်ကိုပြပြလဲတခါကြီးနောက်အကန့်တရားကိုပြတော့နှာမောင်းကြီးကိုပြရည်မှန်ပါဗျာဟာဆင်းဆိုတော့မွေကြီးနဲ့တူပါလားအကြည့်ကြီးပါလားမှန်ပါဗျာအမွေမှတ်ထားတယ်တခါကြီးမှန်ပါဗျာနော်မွေမှတ်ထားတယ်နော်နောက်တရားကိုပြပြန်တယ်တခါကြီးမှန်ပါဗျာနောက်တရားအကန့်ပြပြန်တော့တခါအမေးလေးကင်ပြရည်တော့အာဒီအမွေကျိုးနဲ့တူပါတယ်မှန်ပါဗျာ
เฮ้ฮะจูจูบ่าจูบ่าเว้ยรู้สึกจูมัดฮะจูเนี่ยถูกน่ะมัดฮะนอกเตียกกูปะเปียเนี่ยตะไกบ่ากูปะเปียเนี่ยสรุปเบ้ตองนี่กูเบ้กว่าอสังคายอ่าทะยานี่เนี่ยถูกเว้ยทะยามัดฮะนอกเตียกกูตะกะปะเปียเนี่ยตะไกนอกเตียกกูปะเปียเนาะเบ้รู้ปะเปียเนี่ยสรุปฉีรอบกว่าพี่แล้วไก่ปะอีกฮะจ้นไตนี่เนี่ยถูกฮะไตนี่เว้ยรู้หลุมัดฮะเอ้อนี่တော့သဘောသိရမှာကတော့တရားကြီးရဲ့ခင်ဆိုတဲ့သဘောတရားတစ်ခုတည်းသိရမယ်ခင်ဆိုတဲ့သဘောသိလိုက်ပြီဆိုရင်နာမောင်းလည်းသိရမယ်အစွဲလည်းသိရမယ်နှရွယ်လည်းသိရမယ်ခြေထောက်လည်းသိရမယ်ဘေးပြင်လည်းသိရမယ်အမိလည်းသိရလိမ့်မယ်ဒီဟာအမိတွေကိုသိဖို့မလိုဘူးသိဖို့လိုသေးလားမလိုပါဘူးခြေထောက်ကိုသိဖို့လိုသေးလားမလိုပါဗျာအဲနာမောင်းရလို့သိဖို့လိုသေးလားမြင်လိုက်တာနဲ့မြင်တဲ့ပုဂ္ဂိုလ်ကအကုန်သိပါတယ်ဗျာသင်တစ်ခုတည်းသိလိုက်ရင်တော်ရောပေါ့နော်အဲ့ဒီတော့အခုတော့ပုံကိုဒီတော့ပေါ့မှန်ပါဗျာနော်အဲ့ဒီတော့အခုတော့ပုံကိုဒီတကာကြီးကြီးဘာနဲ့တူလဲဆိုအကန်း6ရောက်နဲ့တူနေပြီတကာကြီးစံကြီးမှသိရအကန်းကိုဗျာအဲစံကြီးမှသိတဲ့အကန်းဆိုတော့တကာကြီးဟောကလည်းဆင်းငါမြင်လိုက်ပြီဆိုရင်မင်းအကွာဆင်းဆိုတာကလှန်စွကြီးနဲ့တူတယ်ချွန်ညွန်ကြီးအစွဲကိုင်းတဲ့ပုဂ္ဂိုလ်နာမောင်းကိုင်းတဲ့ပုဂ္ဂိုလ်ကတော့လက်မောင်းဟိုတဲ့မွေကြီးနဲ့တူတယ်နရွက်ကိုင်းတဲ့ပုဂ္ဂိုလ်ကရက်တောင်နဲ့တူတယ်ဘေးတောင်ကိုင်းတဲ့ပုဂ္ဂိုလ်ကထယာကြီးနဲ့တူတယ်အမေးကိုင်းတဲ့ပုဂ္ဂိုလ်ကကျိုးနဲ့တူတယ်ခြေတော့ကိုင်းတဲ့ပုဂ္ဂိုလ်ကတော့ကျွန်တိုင်ကြီးနဲ့တူတယ်အဲ့ဒီတော့အဲ့ဒီအကန့်6ယောက်ထိုင်နေပြီးတော့တခါတည်းကိုသင်ညင်းညာရောတခါကြီးမှန်ပါဗျာသင်ပဲလို့ညင်းလေသင်ဆိုတာကကွာမွေကြီးနဲ့တူတယ်မွေကြီးနဲ့တူလားငါတွေ့တာကွာ तू တွေ့တာ तू ပြောတာမဟုတ်ဘူးလားသင်ဟုတ်ပါရဲ့ဟုတ်တယ်ဗျာနော် तू တွေ့တာ तू ပြောတာမှန်ပါဗျာသင်ပါပဲဗျာမှန်ပါဗျာသင်သင်မှန်ပါဗျာနော်နရွက်ကင်တဲ့ပုံကွာငါသင်တွေ့တာငါရက်တောင်နဲ့တူတယ်ဆိုတာသင်မမဟုတ်လားอ๋อตัวแยกตองဆိုတော့ဆင်မဲမဟုတ်လားလို့မှန်ပါဗျာอ๋อตัวแยกตองသိတာမှန်ပါဗျာเนาะ तू อ่ะအမေးတည်တော့မွေလေးမွေအပေါင်းကျိုးနဲ့တူတယ်ဆိုတော့မမှန်ဘူးလားဆင်မှန်ပါဗျာအမေးတော့တွေ့တာမှန်ပါဗျာအမေးတခုတည်းတွေ့လို့မှန်ပါဗျာเนาะခြေတော့ကိုင်းတဲ့ပုံကလည်းဟာမင်းကကျွန်းတိုင်ကြီးနဲ့တူတာဆင်ဆိုတော့ကျွန်းတိုင်ကြီးလို့နေတာပါကွာဟောဒီလိုပြောတာမှန်ပါဗျာဘေးတောင်ကိုင်းမဲ့တော့ထရာကြီးပါကွာဆင်အဲ့ဒီလိုပြောတယ်တခါကြီးမှန်ပါဗျာမမှန်ဘူးလားသူတို့ပြောတာလေမှန်ပါဗျာဘေးတောင်ကိုင်းတဲ့ပုံကလည်းဘေးတောင်မဲသိတယ်အမေကိုင်းတဲ့ပုဂ္ဂိုလ်ကကျိုးပဲသိတယ်လက်မောင်းကိုင်းတဲ့ပုဂ္ဂိုလ်ကမွေကြီးရဲ့လို့သိတယ်အစွဲကိုင်းတဲ့ပုဂ္ဂိုလ်ကလမ်းဆိုကြီးနဲ့တူတယ်မှန်ပါဗျာခြေတော့ကိုင်းတဲ့ပုဂ္ဂိုလ်ကတိုင်ကြီးလို့တင်တယ်ဆင်တော့ဆင်မဲတကားကြီးမှန်ပါဗျာဆင်အိတ်သဘာဝတစ်ခုတည်းကိုဆင်တစ်ခုတည်းသိဖို့အရေးကြီးတယ်မှန်ပါဗျာအဲ့ဒီတော့တကားကြီးရဲ့ဘေးတောင်တို့နှရွက်တို့တကားတည်းဖမ်းကုန်ပြီတကားကြီးမှန်ပါဗျာအကန့်6ယောက်လို့နော်မဟုတ်သဘာဝတင်တာပါဗျာဒီပြိဿတဲ့ပါတယ်လို့ဥပဒေလည်းမပြောပါဘူးနော်ဒီပြိဿတဲ့လည်းမပါပါဘူးလို့ဥပဒေမပြောပါဘူးပါတယ်လို့မပြောပါဘူးသဘောတင်တော့ပြောခြင်းလို့အနိစ္စပညာအနိစ္စနဲ့ပရမအနိစ္စကိုပြောခြင်းလို့တရားကြီးနော်တရားတော်ကဒီဥပမာလေးဆောင်းဆောင်ပြီးတော့ခွဲမှတရားမကြီးတွေတရားကြီးတွေစာမတတ်တဲ့တရားမကြီးတွေဘဝက်ခိုက်သွားမယ်ဘဝက်လွန်ပြောက်သွားမယ်စာတတ်တဲ့ပုဂ္ဂိုလ်ကြီးတွေတော့ဘဝက်ပေါ့ဘဝက်တင်တာဒါပေါ့ဗျာမစာနဲ့တွေးဦးမှာဟုတ်ပါပါဘုရားအဲစာနဲ့တွေးလို့ရှိရင်ဘဝက်ပါပါဘုရားစာနဲ့မတွေးလို့ရှိရင်လွန်မြောက်သွားတယ်ပါပါဘုရားနော်ဘဝက်လွန်သွားတယ်အတူက20ဖြစ်နေတာကိုပါပါဘုရား20ဖြစ်တဲ့ပုံကရနေတာပေါ့ပါပါဘုရားဓမ္မကြီးတွေကတော့ဒီမှာဘာမှမသိဘူးမတွေးဘူးဆရာအာနိသင်ကပြောတဲ့အတိုင်းတရားမဲ့မှတော့လွန်မြောက်သွားတယ်ပါပါဘုရားအဲ့တော့လွန်မြောက်တဲ့တရားနဲ့ဘဝက်တရားပေါ့ဗျာပါပါဘုရားနော်လွန်မြောက်တဲ့တရားဘဝက်တရားပေါ့နော်အဲ့တော့ဓမ္မကြီးပုဂ္ဂိုလ်တွေဟာခုနတုန်းကပြောလိုက်တဲ့ဥစ္စာတကားကြီးမျက်စိကလည်းမြင်ပြဲနားကလည်းကြားပြဲအဲ့ဒါဘာတူလဲဆိုတကား6ပေါက်ဟာကိုတကားကြီးရဲ့သင်ကိုမျက်စိကမြင်လိုက်တဲ့ဥစ္စာလဲဖြစ်ပြီးပြက်တာပဲသိနေပြီတကားကြီးမှန်ပါဗျာနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကလည်းကြားဖြစ်ပြီးပြက်နေပြီတကားကြီးမှန်ပါဗျာအဲ့တော့တကားကြီးဖြစ်ပြက်သေးနေတာမျက်စိကမြင်လိုက်တကားမိမာမြင်ပြီယောက်ျားမြင်ပြီခွေးမြင်ပြီဝက်မြင်ပြီနှွားမြင်ပြီအဲ့ဒါဖြစ်ပြက်နေပြီ။အဲ့ဒါပါလေတဲ့အကန်း6ယောက်ကိုင်းကိုင်းတဲ့တရားမှန်ပါဗျာ။အကန်း6ယောက်မျက်စိပေါက်ကကိုင်းနေပြီ။မှန်ပါဗျာ။နော်။ဘာကြောင့်လို့လဲဆိုတော့ဒကာကြီးခွေးမမြင်ခွေးမသိဝက်မမြင်ဝက်မသိနှွားမမြင်နှွားမသိကြက်မမြင်ကြက်မသိကားမမြင်ကားမသိ
ซินตะกองเนี่ยตีฉายไม่ตอบูล่ะตอบาดูเนี่ยเนาะไอ้นี่တော့အခုနားပေါက်ကလည်းပဲခွေသံဝက်သံဘဲသံကျက်သံလေဒီဥသံတကမအသံတကအသံဒီအသံမချားပဲနဲ့ဆင်တော့ဆင်ပဲစင်တခုတည်းသိထားရင်မကောင်းဘူးလားကောင်းပါတယ်ခင်ဗျာအဲ့တော့ခွေးသံဝက်သံဆိုတော့အဲတကကြီးရဲ့ဖြစ်ပြနေပြီတကကြီးမှန်ပါခင်ဗျာပြင်းညာအနိစ္စကြီးဖြစ်နေပြီမှန်ပါအဲ့ဒါအကန်း6ယောက်တကကြီးတွင်းနေပြီတကကြီးမှန်ပါအကန်း6ယောက်သိတယ်အသိမှန်ပါခင်ဗျာနော်မျက်စိဘောက်ကလည်းအကန်း6ယောက်သိတယ်အသိနားဘောက်ကလည်းအကန်း6ယောက်သိတယ်အသိနှာခေါင်းဘောက်ကလည်းအကန်း6ယောက်သိတယ်အသိလျားဘောက်ကလည်းချိုရာသည်ငါနာသည်စတ်ထားသည်ပူရာသည်အေးရာသည်ဆိုတာရှင်ကြီးကိုကိုင်းပြီးတော့အကန်းနေသိတယ်အသိအကန်း6ယောက်သိတာလေမှန်ပါဗျာနော်အဲကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကတင်းလိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင်းလိုက်တာပူလိုက်တာအေးလိုက်တာဆိုတာအဲ့ဒီလိုသိနေတာကအကန်း6ယောက်သိတယ်အသိမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကကောင်းတယ်မကောင်းတယ်လို့သိလိုက်တာကအကန်း6ယောက်သိတယ်အသိမှန်ပါဗျာအဲ့ဒီလိုသိနေပြီဆိုရင်အနိစ္စဖြစ်နေပြီတကကြီးမှန်ပါပြင်းညာအနိစ္စကြီးဖြစ်မနေဘူးလားဖြစ်ပါတယ်ခင်ဗျာအဲ့ဒီလိုသိနေလို့ရှိလို့ရှိရင်တခါကြည့်ပညာအမြင်ပညာဟုတ်ဘူးလားမဟုတ်ပါခင်ဗျာအဲ့ဒီတော့တခါကြည့်ရသာဘိသင်္ခါရအနိစ္စမင်းတို့သာဘိသင်္ခါရအနိစ္စဟုတ်တယ်သင်္ခါရအနိစ္စပဲရှိပါတယ်ခင်ဗျာအဲသာဘိသင်္ခါရအနိစ္စကိုယထာပညာယပတ္တိတဲ့အဲ့ဒီသင်္ခါရအနိစ္စဟုတ်တယ်ထိုးထွင်းပြီးတော့ยัตถภูตอมาမြင်လို့ရှိရင်ပညာနဲ့မြင်လို့ရှိရဲ့အဲ့ဒါแม่กินลั้นจองดิลั้นบ่อยောက်ပြီတဲ့มาๆครับตะลั้นจองเด้ไปရှိเด้တริปฐานเตีย4บาฮ้อได้หมอล่ะมาๆครับเอกยาน้อဆိုတာတခုทีเด้มาๆครับตริปฐานเตีย4บาล่ะเอกอตมอတခုทีเด้มาๆครับไอ้นี่တော့ดกาจี้อ่ะดีตะบิติงคาระอนิจจาโกปัญญาเนี่ยမြင်လိုက်ပြီဆိုလို့ရှိရင်ပြင်ปัญญาอนิจจาลွတ်သွားလိမ့်မယ်တခါကြီးလွတ်ပါတယ်ခင်ဗျာปัญญาอนิจจาลွတ်ပြီးတော့ปรมาอนิจจาသဘောတရားမြင်လိမ့်မယ်တခါကြီးမှန်ပါခင်ဗျာยถาภูตญาณอมาမြင်တာကိုတခါကြီးရှင်កောင်ကြီးမြင်ပါတယ်ခင်ဗျာရှင်កောင်ကြီးမြင်ရမယ်မှန်ပါခင်ဗျာเนาะရှင်កောင်ကြီးမြင်လို့ရှိရင်စင်ကြီးရလိုက်ဖို့လိုသေးလားမလိုပါခင်ဗျာအဲ့တော့အခုတော့တခါကြီးရဝင်းဝင်းခါများဟာစင်ကြီးရလိုက်နေတယ်စင်ကြီးရတွေ့ပြန်တော့ရောတဲ့ရှင်កောင်တွေ့သလားဆိုတော့မတွေ့ဘူးအဲ့ဒီတော့တခါကြီးတို့ဥပဇင်းတော့ဥပဇင်းလည်းခဏခဏဟောတယ်တခါကြီးမှန်ပါဗျာနော်ဒီအချိန်ထိခါမှာနောက်ပိတ်ဆုံးသာသနာကာလဝိမု ക്തി ယုဂခေအနတ္တသာသနာမှာတပတ်ပြန်လဲလာတော့တခါကြီးဆင်ကောင်ကြီးမြင်နေလို့ရှိရင်တခါတခါမှဒီဆင်ကောင်ကြီးကိုအမိအရာပေးမယ်မှန်ပါဗျာဆင်ချီရမရှာနိုင်ဘူးမှန်ပါဗျာဆင်ကောင်ကြီးကိုဆင်သိရင်တော်ရောပေါ်တခါကြီးဆင်ချီရမရှာတော့ပါဘူးခင်ဗျာအဲမရှာတော့အဲ့တော့နောက်ပိတ်ဆုံးသာသနာကလည်းလောကကြီးမှာခကြီးသွားနေတဲ့ဥစ္စာတခါကြီးရဲ့ပေါ်ကားတဲ့ချက်ကမြန်တယ်လို့ပြောတယ်တခါကြီးမှန်ပါဗျာနော်အဲ့ဒီချက်ကိုချက်ကိုစီးရလို့ရှိလို့ရှိရင်ဖြင့်တခါကြီးမကောင်းပေဘူးလားကောင်းပါတယ်ခင်ဗျာအဲ့တော့ဖယားဟောထားတဲ့တရားတရားသာဘေသင်္ခါရအနိစ္စယထာပညာယပတ္တိဆိုတော့ယထဘူတအမှန်တရားတွေကိုယုတ်နဲ့နံနဲ့ပညာမြင်သွားပြီဆိုလို့ရှိရင်တခါကြီးချက်စီးပြီဗျမှန်ပါခင်ဗျာအဲ့တော့ဓမ္မကြီးတွေတခါကြီးတွေယထဘူတညာရအောင်အမှန်တရားကိုယုတ်နဲ့နံနဲ့သဘာဝလက္ခဏာကိုပညာမြင်အောင်ပေးလိုက်လို့ရှိရင်ဒကမာကြီးတွေချက်မသိပြီဘူးလားသိပါတယ်ခင်ဗျာဒကာကြီးတွေတော့ချက်မသိပြီဘူးလားသိပါတယ်ခင်ဗျာသင်ချာလိုက်ရှာဖို့လိုသေးလားလိုပါခင်ဗျာချက်ကမြန်နေမဟုတ်လားမြန်ပါတယ်ခင်ဗျာဖော်ကာကတော့တနာကြီးကိုမိုင်900တဲ့မှန်ပါခင်ဗျာချက်ကတော့ဒကာကြီးလောကီလောကုတ်တရားနှစ်ဌာနရှိတဲ့အ ਨੇ ကဒကာကြီးရဲ့ဒီမှာသဘောတင်ပြတာပါနော်မှန်ပါခင်ဗျာချက်ကတော့ဒကာကြီးတနာကြီးကို900ရဲ့မိုင်ပေါင်း1200ရှိတယ်တဲ့အဲ့တော့မိုင်ပေါင်း1200နဲ့သွားလိုက်ရလို့ချင်းမမြန်ဘူးလားတကကြီးမြန်ပါတယ်ခင်ဗျာ900ဆိုတော့နှေးတယ်မဟုတ်လားမှန်ပါခင်ဗျာအဲ့တော့တကားဒကမာကြီးတွေကိုသေးသေးချာချာယထဘူတညာအမှန်မြင်လိုက်လို့ရှိလို့ရှိရင်တခါတည်းသွားတာပဲတကကြီးမှန်ပါခင်ဗျာဘယ်လိုသွားလဲလို့ဆိုလို့ချင်းတကကြီးမြတ်စွာဘုရားလက်ထက်ကယထဘူတညာအမှန်မြင်ပြီးတော့ဘောတာဘာငါနေသရာကံသရာကံနေပြီးအနာကံအနာကံနေပြီးယဟန္တာယဟန္တာဖြစ်သွားတော့ဘုရားရှင်လက်ထက်ကဘိသုံးမှာညီတော်အာနန္ဒာမဟုတ်လားတကကြီးမှန်ပါဗျာညီတော်အာနန္ဒာပြောလိပြောတာရှိတယ်မဟုတ်လားတကကြီးမှန်ပါဗျာညီတော်အာနန္ဒာဟိတဲ့ပြောပညာလို့ပြောတာနော်မှန်ပါဗျာပညာလို့ပြောတော့အဲ့တော့ဘယ်လိုပြောလဲဆိုတော့ပညာလို့ညီတော်အာနန္ဒာဟာညီတော်အာနန္ဒာယဟန်ကိစ္စပြီးသွားတဲ့ဥစ္စာလက်ဥတုံးကသမာဓိလွန်ကဲ့ပြီးနေလိုက်တဲ့အချိန်ခါမှာသူမှာယဟန်ကိစ္စမပြီးဘူးတကကြီးအာယုံမတက်ခင်ပေါ့ဗျာအာယုံမတက်ခင်မှန်ပါအဲ့တော့အာယုံလက်တက်ပြီးလက်တက်ရောတကကြီးရဲ့
สิงโซนี่ก็เลยจ่าตัวတော့ตะคาจีตมารีเลี้ยก็เลยจ่าตัวได้เฉยๆจ้ะတော့อะไรงาတော့ไม่ย่าတော့บ่ผู้เอ้ยไล่มั้ยสรอกไอ้တော့ก้าวอุ้งแลไม่ถี่ผู้เด้ตะคาจีมาๆๆเนาะก้าวอุ้งแลไม่ถี่อ้าวจ้อเนี่ยแลไม่ถี่เว้เนี่ยคนลิคนละกูตั้วไปတော့ไอ้นี่ญีတော့อานันดายะหันกฤษะปี้ตั้วได้ลูกပြောเด้ไอ้ตะคณะเลี้ยเนี่ยกฤษะปี้ดาบ่ะเสียตะคณะเลี้ยเนี่ยกฤษะปี้ดาบ่ะเนาะเอ้าอุปมาเนี่ยตบอเตียท่องว่ะล่ะเนาะตินปะดาเนาะစိတ်ဆိုတဲ့ဥစ္စာတကားကြီးရဲ့အဲစိတ်ကထလေးနဲ့တခါတဲ့ညီတော်အာနန္ဒာနောက်ပိတ်ဆုံးသာသနာမှာအဲလျှောက်လိုက်တဲ့အချိန်ကခွန်လေးခွတ်လကလေးဟာဖြစ်သွားတယ်ဆိုတဲ့ဥစ္စာယဟကိစ္စပြီးသွားတယ်ဆိုတာတကားကြီးဂျာကာလပြောတာမှန်ပါဗျာဒုက္ခနဲ့ဒုက္ခလွတ်သွားတာမှန်ပါဗျာအဲ့ဒါတော့မသိပဲနဲ့ဒါတော့မသိဘူးမှန်ပါဗျာပြင်ကြကြည့်သိနေတယ်မှန်ပါဗျာအဲညီတော်အနန္ဒာဟာပြင်းတဲ့တခါတည်းကိုလျှောက်လိုက်မယ်ဆိုတော့တခါတည်းကိုအဲဥပမာဆောင်းဆောင်ပြီးပြောရတာတခါကြီးရဲ့မှန်ပါဗျာအဲ့ဒီဥပမာဆောင်းပြီးမှတခါတကမတွေသဘောပေါက်အောင်ပြောရတာဗျာမှန်ပါဗျာနော်ညီတော်အနန္ဒာအဲကောင်းလည်းမထီးဘူးခွလေးခွလကလေးမှာယဟန်ကိစ္စပြီးသွားတယ်ဆိုတော့ဒုက္ခဝေဒနာဒုက္ခဝေဒနာကြားထဲမှာလွတ်သွားတာမှန်ပါဗျာသိကလေးမှန်ပါဗျာအလေအလတ်ကလေးမှာဒုက္ခဒုက္ခချုပ်သွားတာလက်တလေးကလေးခလဲအောက်လည်းမကြဘူးအထက်လည်းမကြအထက်လည်းမရောက်ဘူးအောက်လည်းမကြဘူးဆိုတာအဲ့ဒါဂျားသိပ်ပြောတာမှန်ပါဗျာပရမတ်ကိုသိကောင်းတဲ့တရားမျိုးမဟုတ်ဘူးမသိနိုင်မမြင်နိုင်ပါဗျာအဲ့ဒီလိုသိလိုက်လို့ရှင်ဟိုကပြညတ်တန်ထွက်လိုက်တဲ့ကတည်းကပရမတ်သိတယ်မှန်ပါဗျာအော်သူပြညတ်တန်သိတာကိုညီတော်အာနန္ဒာအိတ်လိုက်တယ်ဆိုတဲ့ကခေါင်းလည်းမထီဘူးဘာလဲခွလိခွလမှာဒီလိုပဲရဟန်းကိစ္စပြီးသွားတယ်ဒီရက်နေတယ်ဆိုတဲ့ဥစ္စာဂျားကာလပြောတာအဲ့ဒီသဘောကိုပေါက်ဖို့အရေးကြီးတယ်။နောက်ကြတော့မှညီတော်အာနန္ဒာအဲအထက်တမဲအထက်တဖို့ရလို့ဂျာကာလစိတ်ကလေးကိုဖြစ်နေပုံဘယ်စိတ်နဲ့ဘယ်စိတ်ဂျားထဲမှာဘယ်လိုစိတ်ဖြစ်တယ်ဆိုတဲ့ဥစ္စာကိုခွလေးခွလာစိတ်ကလေးကိုဒဂါရမတွေလာရောက်တဲ့ဒဂါရမတွေသက်တေခံလေးကိုဘာသာလို့တင်ပြမယ်။မှန်ပါဗျာ။စိတ်ကိုပြောခြင်းလို့မှန်ပါဗျာ။နော်။မသိလို့ပြောတယ်မဟုတ်ဘူး။သိလို့ကိုပြောတာ။မှန်ပါဗျာ။အော်နကူကလှုပ်ထားတာဟိုတကကြီးမှန်ပါဗျာ20နဲ့တလအယုကြီးကြီးအကြီးခန်းခါစာလို့တော့ဘာမှကိုမသိဘူးဒီမဲ့အရှုံးပေးတဲ့ဘူးကိုပိတ်တာမှန်ပါဗျာစိတ်ကလေးတွေစစ်ထားတာကတော့ကိုယ်စိတ်ကလေးတွေကိုအချတာအကုန်သိတယ်ဒါကြောင့်မို့စိတ်ကိုလာမင်းလို့သိရပြီမသိတရားရအဲကိုယ်စိတ်ကလေးကိုတော့တကကြီးစိတ်ကလေးတွေအကုန်သိတယ်မှန်ပါဗျာဘာကြောင့်လဲတဲ့ဟိုကပြောလိုက်တယ်နဲ့ဒီကစိတ်တွေအကုန်သိတာဟိုတကကြီးမှန်ပါဗျာကိုယ်စိတ်ကိုစစ်ထားလို့မှန်ပါဗျာကိုယ်စိတ်ကိုစစ်ထားတော့သိတာပေါ့နော်အဲ့တော့တကကြီးယထဘူတအမှန်မြင်ရမယ်လို့ဘုရားကဟောထားပြီတခါကြီးမှန်ပါဗျာနော်သာဘိသင်္ခါရအနိစ္စယထပညာယပတ္တိအထအနိဗ္ဗေတိဒုက္ခဤသာမေဃောဝိသုဒ္ဓိယာနော်မှန်ပါဗျာအဲ့ဒီတော့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေယထဘူတအမှန်တရားတွေမမြင်တော့တခါကြီးမျက်စိတခါနားတခါနှာခေါင်းတခါပတ်သားတခါကိုယ်တခါမနောတခါတခါ၆ပေါက်အာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာဥပါဒံဤခန္ဓာ၅ပါးဖြစ်ပြီးတော့ယုံနာတတတတလောကတွေတတဝါတွေဖြစ်ကြတယ်တခါကြီးမှန်ပါဗျာညော့မြင်လိုက်တဲ့အချိန်ခါတခါကြီးရဲ့ရုပ်ကိုသွားမြင်လိုက်တာဒီကနာမ်ခန္ဓာလေးပါသွားတာမှန်ပါဗျာနာမ်ခန္ဓာလေးပါနဲ့ရုပ်နဲ့ပေါင်းစုံလိုက်တော့ခန္ဓာ၅ပါးဖြစ်ဖြစ်သွားတာဥပါဒံခန္ဓာ၅ပါးဖြစ်သွားတာအဲ့ဒီစိတ်တွေကိုတခါကြီးသိနေတာတခါကြီးမှန်ပါကိုယ်စိတ်ကိုစစ်တော့တခါကြီးရဲ့ဒါကြောင့်မလို့မြင်လိုက်တဲ့အချိန်ခါဥပါဒံခန္ဓာ၅ပါးဖြစ်ဖြစ်ပြီးတော့ဒါကြောင့်မလို့စိတ်တွေစစ်ဖြာတော့စိတ်ကလေးအရိယာများဟာဒီစိတ်တွေဖြစ်မှာတဲကြောက်တယ်တခါကြီးမှန်ပါဗျာဒါကြောင့်မလို့ဒီခန္ဓာ၅ပါးဖြစ်လိုက်ပြီဆိုလို့ရှိရင်တခါကြီးရဲ့အနိစ္စဆိုတဲ့သင်္ခါရသဘောတရားတွေဖြစ်ကုန်ပြီတခါကြီးမှန်ပါဗျာအဲ့ဒီအနိစ္စဆိုတဲ့သင်္ခါရသဘောတရားတွေဖခင်ကဒါတွေကိုလွတ်မြောက်အောင်ယတ္ထဘူတအမှန်မြင်ပညာနဲ့မြင်ရအောင်ယုံနံကိုမြင်အောင်ကြည့်တယ်မှန်ပါပညာတို့တင်စားပြောရင်အဲ့ဒီတော့ယုံနာကိုမြင်အောင်မကြည့်ဘူးတခါကြီးရဲ့ဖယားဟောထားတဲ့သာဘိသင်္ခါရအနိစ္စမြင်ပြကြားပြနံပြစားပြထီးပြသိပြအဲကြားပြအကုန်ဒါဒီဖယားခေါ်ဟောသမုတ်ထားတဲ့ဒေသနာအစဉ်အလိုက်ဒါပဲဖြစ်ပြပဲသိမှန်ပါဗျာဖယားကတော့သင်္ခါရသာဘိသင်္ခါရအနိစ္စယတာပညာရောက်အဲ့ဒီအနိစ္စသင်္ခါရကိုပညာနဲ့မြင်အောင်ကြည့်လိုက်စမ်းပါတဲ့မင်းတို့ပညာနဲ့မြင်လို့ရှိရင်ဒီအနိစ္စသဘောတရားသင်္ခါရတွေချုပ်ကုန်ပါလိမ့်မယ်တဲ့မှန်ပါဗျာပရမတ်ကိုထိုးပြတယ်မှန်ပါဗျာအဲ့တော့ပရမတ်ထိုးပြတော့အခုဒီပုံကိုယ်တွေဘာဖြစ်လဲဆိုတော့ပညာသာမြင်နေပြီတခါကြီးမှန်ပါဗျာပညာမြင်နေတော့ခန္ဓာ၅ပါးယုံနာတရားဖြစ်နေတဲ့
မျက်စိနဲ့မြင်လိုက်တဲ့အချိန်ကခန္ဓာ၅ပါးဖြစ်နေတာမသိဘူးတခါကြီးမှန်ပါဗျာဘယ်လိုခါယထာဘူတညာမမမြင်မဲနဲ့မှန်ပါဗျာယထာဘူတညာမမြင်တော့တခါကြီးတခါ၆ပေါက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဘယ်လိုမြင်လဲဖခင်ကတခါဟောထားပြန်ပြီသတ္တလောကသင်္ခါရလောကဩကာသလောကလောက၃ပါးမှန်ပါဗျာလောက၃ပါးဘုံ၃ပါးဟာဖြင့်သတ္တလောကသတ္တဝါတွေဖြစ်ရပြန်ပြီမှန်ပါဗျာအခုတခါကြီးတို့အခုဥစဉ်တို့ဒီခန္ဓာကိုယ်ကြီးနဲ့ယုံနာဖြစ်နေတဲ့ဥစ္စာခန္ဓာ၅ပါးဖြစ်နေရတာဘယ်ဟာအကြောင်းလဲအတိတ်ကအကြောင်းမှန်ပါဗျာအတိတ်ကအကြောင်းကြောင့်ပြစ္ဆုတ်ပံအကျိုးတရားခန္ဓာ၅ပါးကြီးဖြစ်နေရတာမှန်ပါဗျာအခုပြစ္ဆုတ်ပံအကြောင်းတရားကြောင့်အနာကအကျိုးတရားခန္ဓာ၅ပါးရကြလိမ့်ဦးမယ်ဖြစ်ရဥပ္ပါပါဗျာဖြစ်ရလိမ့်ဦးမယ်ယတ္ထဘူတအမှန်မြင်ရင်မြင်အမှန်ပညာနဲ့သိရင်သိမသိတဲ့ပုဂ္ဂိုလ်မှန်လည်းကတော့မျက်စိပေါက်ကလည်းသတ္တလောကရဲ့သင်္ခါရလောကရဲ့ဩကာသလောကရဲ့လောက၃ပါးရကြလိမ့်မယ်မှန်ပါဗျာနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကအသာဣရုပ်ပေါ်မှာပညာမြင်ပညာသိရသည်မသိတဲ့ပုဂ္ဂိုလ်မှန်လည်းကတော့အလံဘောကိုသတ္တလောကသတ္တဝါဖြစ်တော်မယ်မှန်ပါဗျာဒီသတ္တဝါဖြစ်လို့ပုဂ္ဂိုလ်မှန်လည်းကတော့အလံဘောကိုသတ္တလောကသတ္တဝါဖြစ်တော်မယ်ဒီတတ္တဝါပြည့်လို့ချင်းသင်္ခါရကပြုပြင်စီရင်ပေးလိမ့်မယ်။မှန်ပါဗျာ။သင်္ခါရပြုပြင်စီရင်ပေးပြီဆိုရင်ဩကာသလောကဘုံပိတ်မှန်နေရတော့မယ်။မှန်ပါဗျာ။နော်။အဲ့ဒီတော့နှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ခါအနတ်ဤရုပ်ပေါ်မှာပညာမြင်ပညာယထာဘူတညာအမှန်မြင်အမှန်သိရင်သိမသိတဲ့ပုဂ္ဂိုလ်ကြပြီဆိုရင်ဖြင့်အနတ်ဤရုပ်ပေါ်မှာသတ္တလောကသတ္တဝါဖြစ်တော်မယ်။သတ္တဝါဖြစ်လို့ရှိရင်သင်္ခါရဖြစ်ရတော့မယ်။မှန်ပါဗျာ။သင်္ခါရဖြစ်လိုက်တဲ့တပြိုင်နဲ့တည်းဩဘုံပိတ်မှာဩကာသလောကခန္ဓာကိုရကြတော့မယ်။မှန်ပါဗျာ။တခါကြီးတို့ဥပဇင်းတို့အခုခန္ဓာကိုယ်ကြီးဟာနံခန္ဓာ၄ပါးတိယဌာနဘုံပိတ်မှာကြီးဗျ။မှန်ပါဗျာ။ယူပက်ခန္ဓာယုတ်ကြီးမဟုတ်လား။ဟုတ်ပါတယ်။ဒီယူပက်ခန္ဓာယုတ်တရားကြီးဟာတိယမိယခိုခိုးနေတာဘလူလဲတဲ့ဝေဒနာသင်ညာသင်္ခါရဝိညာဏ။ဒီနံခန္ဓာလေးပါတရားဌာနကဩကာသလောကကယူပဲ့ခန္ဓာမှန်ပါဗျာဒီဟာတော့ဘလို့မှမသိဘူးမှန်ပါဗျာနော်သိဖို့အရေးကြီးတယ်မှန်ပါဗျာမသိရင်လိမ့်ကြကုန်မယ်မှန်ပါဗျာပညာလေးနဲ့တော့လုံမနေကြနဲ့မှန်ပါဗျာအဲပညာမြင်ပညာသိအောင်လုံမှန်ပါဗျာအဲ့တော့တကား၆ပောက်ကတကားကြီးရဲ့အဲလျာနဲ့ယာသာနဲ့စားလိုက်တဲ့အချိန်ကယာသာဤရုပ်ပေါ်မှာပညာမြင်ပညာမသိဘူးယာသာဤရုပ်ပေါ်မှာဘယ်လိုသွားပြီးသိနေတယ်လားသတ္တလောကဖြစ်နေပြီအကြောင်းပေါ်သွားပြီမှန်ပါဗျာသတ္တလောကရဲ့သင်္ခါရလောကရဲ့ဩကာသလောကရဲ့လောက၃ပါးရသွားပြီမှန်ပါဗျာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤရုပ်ပေါ်မှာပညာမြင်ပညာသိရင်သိမသိလို့ရှိရင်အတွေ့ဤရုပ်ပေါ်မှာသတ္တလောကရဲ့သင်္ခါရသင်္ခါရလောကရဲ့ဩကာသလောကရဲ့ဘုံသိဘုံ၃ပါးလွတ်သေးလားမလွတ်ပါဗျာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာပညာမြင်ပညာသိရင်သိယထာဘူတညာအမှန်ရရင်ရမရတဲ့ပုဂ္ဂိုလ်မှန်သမျှကတော့ဓမ္မဤရုပ်ပေါ်မှာသတ္တလောကရောသင်္ခါရလောကရဲ့ဩကာသလောကရဲ့လောကသုံးပါးရသွားပြီမှန်ပါဗျာအဲ့ဒီလောကသုံးပါးဖြစ်တဲ့ဥစ္စာကိုဒကာကြီးခန္ဓာ၅ပါးတွေဖြစ်တဲ့ဥစ္စာကိုသိကျင်လားမှန်ပါဗျာနော်စတတ်လို့တော့ဟောနေတဲ့တရားမဟုတ်ဘူးမှန်ပါဗျာနော်စတတ်လို့ဟောနေတယ်မဟုတ်ခန္ဓာတွေကစာရီပြောတာခန္ဓာတွေကစာရီပြောတာတခါကြီးမှန်ပါဗျာအဲ့ဒီတော့မျက်စိဘောက်ကနေပြီးတော့သတ္တဝါဖြစ်ပုံမှန်ပါဗျာသင်္ခါရဖြစ်ပုံမှန်ပါဗျာဒုက္ခသစ္စာရှိဖြစ်နေတာကိုမသိဘူးတခါကြီးရဲ့မှန်ပါဗျာ ਪਰ မတ်ဒုက္ခ ਪਰ မတ်အနိစ္စ ਪਰ မတ်အနတ္တကိုမမြင်လို့မှန်ပါဗျာမျက်စိဘောက်ကနေပြီးသတ္တလောကသင်္ခါရလောကဩကာသလောကလောက၃ပါးသင်္ခါရယုံနာနေဖြစ်ပြီးတော့ဘုံပိတ်မှန်နေရကြမှန်ပါဗျာအဲဘယ်လိုဘုံပိတ်မှန်နေရလဲလို့ဆိုလို့ရှိရင်ဒကာကြီးဒကာ၆ပါးအနိစ္စမြင်တယ်လို့မှန်ပါဗျာဘယ်လိုအနိစ္စလဲတဲ့ပညာအနိစ္စမှန်ပါဗျာပညာအနိစ္စကဘယ်လိုမြင်လဲတဲ့ဒကာကြီးခန္ဓာ၅ပါးဖြစ်ပုံလေသတ္တလောကသင်္ခါရလောကဩကာသလောကဖခင်ကတော့ဥပမာလိုပြောတာဘုရားဒီသတ္တလောကဆိုတာသတ္တဝါကြီးတဲ့လောကကြီးမှာသတ္တဝါတွေဖြစ်ကုန်ပြီဒီသတ္တဝါတွေဖြစ်လဲလို့ရှိလို့ရှိရင်သင်္ခါရကပြုတ်ပြင်းပေးနေပြီတဲ့မှန်ပါဗျာသင်္ခါရပြုတ်ပြင်းပြီတာနန္တိယနံခန္ဓာ၄ပါးတိယဌာနဩကာသလောကဆိုတာပုံပိတ်မှန်တဲ့ဒကာကြီးတို့အခုလာလိုက်တဲ့ဥစ္စာနန္တိယဌာနဟာဖြင့်အခုသက္ကသဓမ္မယုံကြီးဟာဖြင့်အခုပုံကိုယ်တွေနေကြတဲ့ဥစ္စာဒါလည်းဩကာသလောကကြီးပေါ့ပုံပိတ်မှန်ကြီးပေါ့ဟုတ်ပါရဲ့ခင်ဗျာနံခန္ဓာ၄ပါးတိယဌာနဘာလဲတဲ့ယူပက်ခန္ဓာတိအခုယုံကြီးပေါ့မှန်ပါဗျာ
သူကိအောင်နေတဲ့နံခါရဝေဒနာသင်ညာသင်္ခါရဝိညာဏနံခန္ဓာ၄ပါးကိအောင်နေတယ်မဟုတ်လားတခါကြီးပြီးပါတယ်ခင်ဗျာကိအောင်ပါတယ်ခင်ဗျာအဲကိအောင်နေတဲ့နံခန္ဓာ၄ပါးတရားဌာနဩဃာသလောကပေါ့နော်အဲ့ဒီတော့တခါကြီးဒီဩဃာသလောကဒီယုတ်နဲ့ဒီနာဒီခန္ဓာ၅ပါးဖြစ်လို့ရှိရဲ့တခါကြီးတတ္တလောကတတ္တဝဖြစ်တော့မယ်မှန်ပါဗျာသင်္ခါရဆိုတာကဖြစ်ပြတော့မယ်မှန်ပါဗျာအနိစ္စလीမှန်ပါဗျာအဲသင်္ခါရလောကဩကာသလောကဆိုတာဘုံပိတ်မှန်နေရတော့မယ်တကကြီးခန္ဓာကိုရတော့မယ်เนาะမှန်ပါဗျာအဲ့ဒီတော့မျက်စိနဲ့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှော့တကတက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်တိုက်ခိုက်တိုင်မြင်လိုက်တဲ့အချိန်ကသတ္တလောကသင်္ခါရလောကဩကာသလောကခန္ဓာ5ပါးဖြစ်ပုံကိုတကကြီးပြောပြမှန်ပါဗျာယထာဘုဒ္ဓညာမမြင်ပဲဟိုတကကြီးမှန်ပါဗျာအဲ့ဒီတော့ဥပဇင်းတို့သန္ဓရာလာစတဲ့တဲ့ကဘုရားဟောထားတဲ့တရားတက်မှန်တာဟုတ်တကကြီးမြတ်စီကအခုပြစ္ဆုတ်ပံပရမတ္ထသဘာဝအနိစ္စကိုမြင်ရမှာတကကြီးဒီအနိစ္စမမြင်ဘူးတကကြီးပညာအနိစ္စကြီးသွားမြင်နေတယ်တကကြီးဘယ်လိုပညာအနိစ္စကြီးမြင်နေလဲဆိုတော့တကကြီးမျက်စိနဲ့မြင်လိုက်တဲ့အချိန်ကမင်းမြင်လိုက်တာကတော့မိမမြင်လိုက်တဲ့မိမရဲ့လိုမြင်လိုက်ပြီးယူပယ်ခန္ဓာယူပယ်ခန္ဓာမြင်လိုက်ပြီးတကကြီးယူပယ်ခန္ဓာပဲရှိသေးတယ်မိမရဲ့လိုမြင်လိုက်တာမိမယူပယ်ခန္ဓာယူကြည့်ဖြစ်သွားပြီယုတ်တတ်တာပါဗျာအဲယုတ်တတ်ဖြစ်သွားပြီသွားပြီယူပက်ခန္ဓာယုံတရားကြီးကိုမိမလို့မြင်လိုက်တာယူပက်ခန္ဓာမိမရဲ့လို့ခံစားလိုက်တာဝေရณะခန္ဓာမိမရဲ့လို့တင်ညာပိတ်တာတင်ညက်ခန္ဓာမိမရဲ့ကိုဆွဲလန်းသွားတာမင်းကမိမရဲ့လို့တင်ညာပိတ်လိုက်တော့ငါကလည်းမင်းကတင်ညာပိတ်လိုက်တိုင်းငါကမိမကိုဆွဲလန်းခြင်းကဖြစ်မဲ့ကွာဆိုသင်္ခါရကပြုပြင်ပေးဝိညာဏလေးကတခါပြောပြန်တယ်တခါကြီးကဲကွာမင်းကမိမရဲ့လို့စွဲလိုက်ရတော့တဲ့မင်းကစွဲလိုက်ရသေးတာငါကလည်းမိမကိုငါကကောင်းတယ်လို့ခံစားမယ်ကွာမှန်ပါဗျာဝိညာဏဖြစ်မတော်ဘူးလားဖြစ်ပါရဲ့ဗျာတတ္တဝါဖြစ်မတော်ဘူးလားဖြစ်ပါရဲ့ဗျာတတ္တလောကတတ္တလောကရဲ့သင်္ခါရလောကရဲ့ဩကာသလောကရဲ့လောကသုံးပါးရမတော်ဘူးလားရပါရဲ့ဗျာနာယုတ်ဖြစ်မတော်ဘူးလားဖြစ်ပါရဲ့ဗျာအဲ့ဒါပါလေတဲ့အဲ့ဒါအနိစ္စမြင်လို့မှန်ပါဗျာအနိစ္စမြင်လို့သူသိတာမှန်ပါဗျာအဲ့ဒီဥပါဒခန္ဓာ၅ပါးဖြစ်သွားပြီမှန်ပါဗျာကဲယောက်ျားမြင်များမိတကကြီးယောက်ျားမြင်များမင်းမြင်တာကတော့ယောက်ျားမြင်တာယူပဲ့ခန္ဓာမှန်ပါဗျာနော်တင်ညာမပါသေးဘူးလေမြင်လိုက်တဲ့ဥစ္စာယောက်ျားရဲ့လို့မြင်ရင်ဒါပဲမှန်ပါခန္ဓာ၅ပါးတစ်ထပ်တည်းလိုက်တော့နံခန္ဓာ၄ပါးကနောက်က80နောက်ဆက်အကြောင်းချိုးလိုက်ဆိုတော့နံခန္ဓာ၄ပါးကမြန်နေတယ်ခင်ဗျာမှန်ပါဗျာမျက်စိနဲ့မြင်လိုက်တဲ့ချင်းကယောက်ျားမြင်လိုက်တာနဲ့ခံစားလိုက်ယောက်ျားခံစားလိုက်တာပဲယောက်ျားရဲ့လို့တင်ညာပေးလိုက်တာပဲယောက်ျားရဲ့လို့ဆွဲလန်းသွားတာပဲယောက်ျားရဲ့လို့ခံစားလိုက်တာပဲမှန်ပါဗျာအဲ့ဒါအနိစ္စပေါ့မှန်ပါဗျာဒါပညာအနိစ္စပေါ့ဟုတ်ပါရဲ့ခင်ဗျာဟုတ်ကဲ့လားဒါပရမအနိစ္စလားမဟုတ်ပါဗျာအခုဒီအနိစ္စပဲသဗ္ဗေသင်္ခါရအနိစ္စဒါပဲသိရသေးတယ်ခါကြီးမှန်ပါဗျာဒီသိလို့တခါကြီးလို့ဒီမှာလွတ်ပါမလားမလွတ်ပါဗျာအဲမျက်စိပေါက်ကားလဲသတ္တလောကရဲ့သင်္ခါရလောကရဲ့ဩကာသလောကရဲ့ဒါဖြစ်ကုန်ပြီတခါကြီးမှန်ပါဗျာမျက်စိနဲ့မြင်လိုက်တဲ့အချိန်ခါသတ္တလောကသင်္ခါရလောကဩကာသလောကခွေးကိုမြင်လိုက်ကြပြီမှန်ပါဗျာခွေးကိုမြင်ရင်ခွေးကိုမြင်လိုက်တာကတခါကြီးယူပက်ခန္ဓာမှန်ပါဗျာခွေးကိုသိလိုက်တာကခံစားလိုက်တာဝေရณะခန္ဓာခွေးရဲ့လို့တင်ညာပေးလိုက်တာကတင်ညက်ခန္ဓာခွေးကိုဆွဲလန်းသွားတာကသင်္ခါရခန္ဓာခွေးကိုခံစားလိုက်တာကခွေးခန္ဓာဖြစ်သွားတာခွေးခန္ဓာခွေးခန္ဓာအဲ့ဒါခန္ဓာ၅ပါးသိလို့လားနော်အဲ့ဒီတော့ပုံကိုယ်တွေမသိတော့ဒါမှအရိယာများသိကြောက်တယ်မျက်စိဘောက်ကကြောက်တယ်နားဘောက်ကကြောက်တယ်တခါကြီးအနိစ္စကိုကြောက်နေတာဖခင်ကအနိစ္စလွတ်အောင်ရှုတယ်သင်္ခါရလွတ်အောင်လွတ်ပညာမြင်အောင်လုပ်တယ်ဘုရားစကားတက်မှန်တာဟုတ်တကကြီးမှန်ပါဗျာနော်အဲ့ဒီတော့မျက်စိဘောက်ကနေပြီးတော့တကကြီးတတ္တလောကသင်္ခါရလောကဩကာသလောကလောကသုံးပါးပုံသုံးပါးပိတ်မှန်နေရကုန်ပြီတကကြီးမှန်ပါဗျာမျက်စိကမြင်လိုက်တဲ့ချိန်ကတကမအမြင်လိုက်တာကတကမခန္ဓာပြက်လိုက်တာတကမဘုံခန္ဓာကိုယ်ကြီးရသွားပြီတကမြင်လို့ချင်းရင်တကခန္ဓာကိုယ်ကြီးရသွားပြီခွေးကိုမြင်လို့ခွေးကိုသိလိုက်ရင်တကခွေးခန္ဓာကိုယ်ရသွားပြီဝက်ကိုမြင်လို့ဝက်ကိုသိလိုက်ရင်ဝက်ခန္ဓာကိုယ်ရသွားပြီရေကိုမြင်လို့ရေကိုသိလိုက်ရင်ရေထဲမှာရေခန္ဓာကိုယ်ဖြစ်လိမ့်မယ်တတ္တလောကသင်္ခါရလောကဩကာသလောကလောကသုံးပါးဘုံသုံးပါးတရားဌာနနံခန္ဓာ၄ပါးတရားဌာနဘုံပိမှန်ရကုန်ပြီတကကြီးရပါတယ်ခင်ဗျာဒါမျက်စိဘောက်ကရတာမှန်ပါနားဘောက်ကရောနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါအသံပေါ်ကိုဒီလိုပဲခန္ဓာ၅ပါးဖြစ်ရတယ်တခါကြီးဖြစ်ပြကုန်ပြီတခါကြီးဒါအနိစ္စတွေပေါ့မှန်ပါဗျာခွေးသံကြာခွေးသံခန္ဓာ၅ပါးဖြစ်သွားပြန်ပြီဖြစ်ကုန်ပြီတခါကြီးအသံပေါ်မှာလဲသတ္တလောကသင်္ခါရလောကဩကာသလောကလောကသုံးပါးဘုံသုံးပါးရကုန်ပြီတခါကြီးမှန်ပါဗျာဒါကြောင့်မလို့ပုဂ္ဂိုလ်တွေသိနေတာကဘယ်လိုသိနေလဲမြင်ပြက်တာပဲကြားပြက်တာပဲနားပြက်တာပဲ
ซาเป็ดทาเวที่เป็ดทาเวที่เป็ดทาเวบาเป็ดทาเลยไม่มาเมียไม่มาเป็ดตัวเดียวยาวจามินยาวจาเป็ดตัวเดียวคุยเมียนคุยเป็ดตัวเดียวเวเมียนเวเป็ดตัวเดียวที่ถ้าก็ต้องคุยเมียนคุยสิเวเมียนเวสิหนวดเมียนหนวดสิถ้าก็มาเมียนถ้าก็สิยีเมียนยีสิงาเมียนงาสิไตเมียนไตสิกาเมียนกาสิไตเมียนไตมาสร้างมาไหมมาอุปาทขันธ์งาบาผิดกูมิลิผิดပါเลยพะยะอ๋อกาตะโลกไม่อยากปูล่ะอยากပါเลยအဲ့ဒါကြောင့်မလို့တကားကြီးနန္တရာဌာနပုံပိတ်မှာဩကာသလောကဖြစ်ကုန်ပြီတရားကြီးတရားသူကြီးတွေလည်း24နှစ်ရှိတော့တဲ့ကဘယ်ညှို့ထားလဲနန္လေးကတကားဩကာသလောကညှို့ထားတာပုံပိတ်မှာညှို့ထားတယ်တရားသူကြီးတွေလည်းတကားကြီးကငါနှစ်ပြင်ငါ30နှစ်ထိုးပွားရမယ်ဆိုတဲ့ဥစ္စာနန္လေးကနန္ခန္ဓာလေးပါဟုံးမရုပ်ကိုရုပ်တရားကြီးကိုညှို့ထားပြီပုံပိတ်မှာကိုညှို့ထားပါတယ်ခင်ဗျာအဲ့ဒါသတ္တလောကသင်္ခါရလောကဩကာသလောကလောကသုံးပါးရသွားပြီမှန်ပါခင်ဗျာအဲ့ဒီစိတ်ကိုပညာနဲ့မြင်ရင်မြင်ပညာနဲ့သိရင်သိယထဘူတปัญญามีปัญญาได้ยินได้ไม่ติโลชื่อโลชื่อเยตัตตะโลกะติงคาระโลกะโอกาสะโลกะโลกะทั้งมาปုံทั้งมายากุบิมามาพะยะดกมะฮีดิก็ได้ติงจี้เสดกาจี้มะเนโมลินล่ะงาติงจี้เสถ่ายย่าโดมเลยโซรานันหญ่อทาบิมามาพะยะเนาะเอ้อบาเล่เดมะเนโมลินล่ะเดก็ติงจี้เสยะถ่ายโลหญ่อทาดามามาพะยะเอ้อตัตตะโลกะติงคาระโลกะโอกาสะโลกะโลกะทั้งมาปုံทั้งมาปုံไปมายานี่บิชี้เป็ดไม่ท้องมาพะยะชี้เป็ดท้องไม่ท้องเนาะบุมามาพะยะก็เอ้อดิหาโกซาบิติงคาระอนิจจะเดยัตถาปัญญายะปัตติအဲ့ဒါကိုပညာနဲ့မြင်အောင်ကြည့်စမ်းနေတာလွတ်နိုင်မယ်တဲ့မှန်ပါဗျအခုတော့ပုံကိုယ်တွေမဟုတ်အနေစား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 ဒါပဲသိမှန်ပါဗျနော်ပညာနဲ့မြင်အောင်ကြည့်ရမယ်လို့ဘုရားကအထင်ရှားကြီးဟောထားပါလေသားနဲ့ဒကာကြီးအခုတော့အဲပညာနဲ့မြင်အောင်ကြည့်ရမယ်ဆိုတဲ့ဥစ္စာအခုတော့ဘာတွေကြည့်နေလဲဆိုဇာနာတိကြီးဖြစ်မှန်ပါဗျဘဇာနာတိဆိုတာဟိုဒကာကြီးမှန်ပါဗျဘဇာနာတိဆိုတော့ပညာနဲ့မြင်ရမှာဒကာကြီးမှန်ပါဗျအဲ့ဒီတော့ယုံနာအခုပြောလိုက်တာကဒကာကြီးရဲ့ပညာအနိစ္စတတ္တလောကသင်္ခါရလောကဩကာသလောကလောက၃ပါးဘုံ၃ပါးရသွားပြီဗျဒကာ၆ပေါက်ကမှန်ပါဗျအဲ့ဒါအပေနဲ့လွတ်ပါဦးမလားလွတ်ပါဗျအဲ့ဒါကြောင့်မလို့ဒကာဓမ္မတိဒါကြောင့်မလို့ဖခင်ကလည်းဟောထားတယ်ဧကယာနောတချောင်းတီးတယ်တလန်းတီးတယ်မှန်ပါဗျအဲ့ဒီတော့ချက်နဲ့ပို့လို့ရှိရင်ကောင်းတာဗောဒကာကြီးမှန်ပါဗျတခါတည်းပရမအနိစ္စကိုထိုးပြလို့ရှိရင်ပညာလို့ပရမအနိစ္စသဘောတရားကိုသိလိုက်ရင်မတော်ဘူးလားတော်ပါတယ်ခင်ဗျာယထဘူတညာလေမှန်ပါဗျာယထဘူတညာပရမတ္ထသဘာဝသဘောတရားလေးကိုခုနတုန်းကဥုံခေကြီးကကြောက်ပါလာပြီးတော့ဝိသုဒ္ဓိမဲ့တဲ့ကဒိဋ္ဌိဝိသုဒ္ဓိကံထဲမှာပြတယ်တခါကြီးမှန်ပါဗျာပြတော့တခါကြီးပြတာတော့မှန်ပါတယ်သိဟုတ်တော့ဟုတ်ပါရဲ့တခါကြီးဟာအဲ့တော့ဥပဇင်းကဒီမှာရှေစွန်းနောက်ဆုံးကိုဒီမှာရှေစကားနာစကားရှေစကားမှန်ရင်နောက်စကားလည်းမှန်မှာလို့ရှေစကားမှမှန်ရင်နောက်စကားတွေ့နေပြီဆိုဥပဇင်းကလက်သက်မခံဘူးနာဥပဇာခန္ဓာရှာထားတာဒီမှာသဘောတွေ့ထားတယ်တကကြီးဟိုမှာစာကြောင်းထောက်လိုက်တယ်ဆိုတဲ့ကောဒီမှာဒီပုဂ္ဂိုလ်ကဒီမှာသိနေပြီနာရှေ့ကဘာလက္ခဏာရေးထားလဲဆိုအဆုံးလက္ခဏာရေးထားတယ်နောက်ကရေးထားတာကဒီပါလဲအရင်လက္ခဏာနော်ဘုရားဟောထားတာကသဘာဝလက္ခဏာသာမြင်ညာလက္ခဏာသဘာဝလက္ခဏာကအရင်လက္ခဏာသာမြင်ညာလက္ခဏာအဆုံးလက္ခဏာအဲ့တော့နာဣသာမြင်ညာလက္ခဏာယုတ်ဣသဘာဝလက္ခဏာအဲဒီလိုရေးထားတယ်တကကြီးသာမြင်ညာလက္ခဏာနဲ့သဘာဝလက္ခဏာရေးထားတယ်တခါကြီးလက္ခဏာချင်းဆိုတော့အိုးချင်းအိုးကတော့တောင်းပါရဲ့စလောင်းကရွဲ့နေပြီတခါကြီးမှန်ပါဗျာအဖုံးလွဲနေပြီမှန်ပါဗျာနော်အိုးကတော့ကောင်းနေတခါကြီးမှန်ပါဗျာအဖုံးကမတည့်ဘူးမှန်ပါဗျာဘာကြောင့်လဲတဲ့ရှေ့တုန်းကအဲ့တော့ဒိဋ္ဌိဝိသုဒ္ဓိအဲအခန်းထဲမှာရေးထားတဲ့ဥစ္စာရုပ်ကိုမြင်အောင်ပညာမြင်အောင်ကြည့်ရမယ်လို့တော့ဟောထားတယ်ရေးထားတာကဘယ်လိုရေးထားတဲ့ရုပ်ဤသဘောတရားကဘယ်လိုလဲဖောက်ပြန်တတ်တဲ့သဘောဆိုအဆုံးလက္ခဏာရေးထားတယ်သာမြင်ရလက္ခဏာရေးထားပြီမှန်ပါဗျာเนาะနောက်လက္ခဏာကျတော့နာနဲ့ယုံနဲ့တွဲရမှာဟုတ်တယ်ကကြီးမှန်ပါဗျာနာနဲ့ယုံနဲ့တွဲရမယ့်ဥစ္စာကိုတကကြီးကဘယ်လိုသွားပြီးတော့သဘာဝသဘာဝချင်းညီမျှမှာတွဲနိုင်တယ်မှန်ပါဗျာသဘာဝမညီမျှလို့ရှိရင်တွဲနိုင်မှာမလားမတွဲနိုင်ပါဗျာเนาะအဲ့တော့ဥပမာလေးဆောင်ပြီးပြောလို့ရှိလို့ရှိရင်ဖြစ်တကကြီးရဲ့ဘူးသီးဘူးသီးနဲ့ခရမ်းသီးနဲ့ဘာဆိုင်လို့လဲတခြားသီးပါဗျာတခြားသီးတွဲလို့ရှိလို့ရှိရင်ဟင်းနဲ့ချက်စားလို့ရှိရင်တော့စားလို့တော့ကောင်းရဲ့မှန်ပါဗျာเนาะအသီးကတော့တစ်မျိုးစီမှန်ပါဗျာအဲ့တော့ဘူးသီးဘူးသီးချင်းတွဲရင်မကောင်းဘူးလားကောင်းပါလေခင်ဗျာခရမ်းသီးခရမ်းသီးချင်းတွဲရင်မကောင်းဘူးလားကောင်းပါလေခင်ဗျာတဘာဝညီမျှမယ်မဟုတ်လားမှန်ပါဗျာအဲ့တော့ဒကာကြီးအိုးခင်ကလာပြီးတော့ဥပဇင်းကိုပြတော့ဒကာကြီးပြောတော့ဟုတ်တော့ဟုတ်ပါရဲ့ဒကာကြီးရဲ့ဥပဇင်းမကြိုက်တဲ့အလုံးလေးကရှိတယ်ဒကာကြီးရဲ့ဥပဇင်းတို့ကတော့စားတော့မတတ်ဘူးလို့သဘောတော့သိထားတယ်လို့ဟိုမမြင်လိုက်တာနဲ့ဟောဒီဘက်ကစားအောင်တောင်းဖွင့်လိုက်တယ်ဒီအဆုံးကနေကြည့်လိုက်ဟိုမှာဒီကအရိယာရေးတယ်လားအရိယာမဟုတ်ဘူးဆိုသိတယ်ဗျာမှန်ပါဗျာဘာကြောင့်လဲတဲ့လက္ခဏာကြည့်တယ်ဘာရေးထားလဲဆိုတာသိတယ်အဲ့တော့ဒီတော့အဲ့တော့သူ့ကိုပြောကြတကားလို့လက္ခဏာမှားနေပြီရှေ့စကားမှန်ရဲ့နောက်စကားမှားနေပြီမှန်ပါဗျာအရိယာဆိုတာရှေ့စကားမှန်ရင်နောက်စကားမှန်ရမယ်မှန်ပါဗျာရှေ့စကားမမှန်ရင်နောက်စကားမမှန်ဘူးလို့မှန်ပါဗျာအခုကရှေ့စကားကမှန်နောက်စကားမှားတယ်မှန်ပါဗျာ
ရှင်းသာတဲ့ကရုပ်ဤตาမြင်ရတဲ့ခဏရေးထားတယ်နောက်ကနာဤသဘာဝလက္ခဏာရေးထားတယ်နောက်ကနာငါသဘာဝကဘာရေးထားလဲဆိုတော့အာယုံညွတ်တက်တဲ့သဘောပဲရေးတယ်မှန်ပါဗျာနာဤသဘာဝလက္ခဏာရေးတယ်ရှင်းကရုပ်ဤตาမြင်ရတဲ့ခဏဖောက်ပြန်တဲ့သဘောလေးကိုရေးတယ်မှန်ပါအဲ့ဒါရှင်းကမှန်တယ်နောက်ကမှားတယ်မှန်ပါအဲ့ဒါကြောင့်မလို့သူ့ကိုတင်မယ်အမှားကြီးလို့မှန်ပါအဲ့ဒီတော့တကားကြီးမှန်ရဖို့ဟာကယထဘူတဆိုတာအမှန်တရားမှန်ပါဗျာအဲ့ဒီဟာနှုတ်ရှိကအမှန်ရေးထားပြီးနောက်ကမှားနေလို့ရှိရင်ယထဘူတညာကြပါမလားကြပါပါဗျာကဲယထဘူတညာပညာမြင့်ပညာသိရအောင်ပညာအထုတ်တဲ့တကားဓမ္မတွေလည်းသဘောပေါက်သွားအောင်ချက်နဲ့သိရဖို့ဟာကိုသဘောလေးတင်ပြမယ်လို့နော်မှန်ပါဗျာခန္ဓာကိုတကားကြီးခန္ဓာ၅ပါးရှိတယ်မဟုတ်လားမှန်ပါဗျာခန္ဓာ၅ပါးရှိတော့တကားသောတာပန်ပုဂ္ဂိုလ်များဟာတကားကြီးဘာကိုလဲတဲ့အနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့အဲ့ဒီလက္ခဏာ၃ပါးကိုသတ်ပြစ်တာမှန်ပါဗျာအဲ့ဒီအနိစ္စသင်ညာရဲ့ဒုက္ခသင်ညာရဲ့အနတ္တသင်ညာရဲ့ဒီသင်ညာကိုသတ်ပြစ်တာမှန်ပါဗျာအဲအနိစ္စဒုက္ခအနတ္တတရားသောတာပန်သတ်တာမှန်ပါဗျာသရဂံရဲ့အနာဂံရဲ့ယဟန္တာရဲ့ကအသုဘကိုသတ်တာမှန်ပါဗျာအနိစ္စအနိစ္စဒုက္ခအနတ္တအသုဘတဲ့မှန်ပါဗျာလက္ခဏာ၄ပါးမဟုတ်လား၄ပါးပါဗျာအဲ့ဒီအနိစ္စဒုက္ခအနတ္တကဘာလဲဆိုတာသောတာပန်သတ်ပြစ်တယ်။မှန်ပါ။အဲဒီသောတာပန်သတ်ပြစ်တာဒီအနိစ္စဒုက္ခအနတ္တသတ်ပြစ်တာသောတာပန်အသုဘကိုသတ်တာကသရဂံအနာဂံယဟန္တာတဏှာသတ်ကြီး။မှန်ပါဗျာ။အသုဘတဏှာသတ်ကြီးကတဏှာပဲလို့သတ်လဲဆိုတော့ကာမကိလေသာခေါင်းပါယုံရတယ်ဒါပဲပြောတယ်။မှန်ပါဗျာ။နော်လက္ခဏာရေးထားတာလက္ခဏာကိုသဘောသိလားတော့မသိဘူး။မှန်ပါဗျာ။အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအသုဘလက္ခဏာဒီလက္ခဏာဟာသတိပဋ္ဌာန်တရား၄ပါးထဲမှာမပါဘူးလား။ပါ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 လေသားနဲ့ဒီအတုပလက္ခဏာကိုဘာကြောင့်ဘေးဖယ်ပြီးတော့တခါတည်းလွန့်ပြစ်ထားတာတော့မှန်ပါဗျာနော်အဲ့ဒီလက္ခဏာကိုဒါမြင်ကောင်းကောင်းမသိလို့ပေါ့မသိလို့ဖယ်ထားတာပါဗျာမသိလို့ဖယ်တာပေါ့မှန်ပါသိရင်ဖယ်ပါမလားမဖယ်ပါဗျာအဲ့ဒီဟာတခါကြီးကဒါကြောင့်မလို့ရှုပုံရှုနေရလဲဒါတည်းရုံဏ်ကွဲဖို့ဟာလဲအနခဲရင်နေတခါကြီးရင်းပါလေဗျာဘယ်လိုကွဲနေလဲအဲ့တော့ရှုပုံရှုနေလေးကိုရုံဏ်သဘာဝတင်ပြီးတော့ရှုလိုက်ပြီဆိုလို့ရှိရင်တခါကြီးကခန္ဓာတွေကနေပြီးတော့တခါကြီးကနောက်ကြတော့တခါကြီးကဘယ်လိုရှုမလဲဆိုတော့ရှုပုံရှုနေတယ်ဝေဒနာတစ်ခုပေါ်လာတယ်တခါကြီးမှန်ပါဗျာဝေဒနာတစ်ခုပေါ်လာတယ်တခါကြီးဝေဒနာကိုရုပ်ရှုနေပြီတခါကြီးမှန်ပါဗျာတင်နာလဲရုပ်ရှုတယ်တောက်နာလဲရုပ်ရှုတယ်ထုံနာလဲရုပ်ရှုတယ်အောက်နာလဲရုပ်ရှုတယ်ပေါ်တာကတော့တခါကြီးပေါ်ပြနေတယ်သဘောတရားကတင်နာလိုက်တင်နာပေါ်ပြတောက်နာပေါ်ပြထုံနာပေါ်ပြအဲတင်နာတောက်နာတွေကဝေဒနာတွေမဟုတ်လားဟုတ်ပါတယ်ဗျာအဲ့ဒီဝေဒနာတွေကိုရုပ်ရှုလိုက်တော့နောက်ကိုနာမယ်လို့လုပ်ရှုအောင်ပါတော့မဖြစ်နိုင်တော့ဘူးမှန်ပါဗျာဒါကြောင့်တရားမရတာမှန်ပါဗျာလေသူပြစ္ဆုတ်ပံတဲ့တယ်လေသဘောတင်ရှုရမယ်တခါကြီးမှန်ပါဗျာဝေဒနာကိုနာရှုလိုက်ပြီဆိုလို့ရှိရင်တခါကြီးရုပ်မပေါ်ဘူးလားပေါ်ပါတယ်ဗျာယထဘူတညာအမှမမြင်ဘူးလားမြင်နိုင်ပါတယ်ဗျာဝေဒနာကိုရုပ်ရဲ့လို့ရှုလိုက်တော့နာနောက်ဘယ်လိုလုပ်ရှုမလဲဘယ်လိုတွဲမလဲမလွဲပါဗျာအဲတွဲလို့မရတော့ဘူးမရပါဘူးအဲဒါကြောင့်မလို့ခြာလပတ်ပြီးလဲပြီးတော့အဲအကား6ယောက်လို့ပြောတာမှန်ပါဗျာဒါအကန့်ချောင်းအောင်နဲ့မတူဘူးလားတူပါတယ်ဗျာဝေဒနာကိုရုပ်ကိုရှုတယ်မှန်ပါဗျာဒါရုပ်ကိုကြီးပြောနေတယ်မှန်ပါနံပဲလို့ပြောမလဲဆိုတော့တခါကြီးဖခင်ကဟောထားတယ်နံခန္ဓာ၄ပါးကဝေဒနာရယ်သင်ညာရယ်သင်္ခါရရယ်ဝိညာဏရယ်အဲ့ဒါနံခန္ဓာ၄ပါးမှန်ပါဗျာဒီမှာပေါ်လာတာကတော့မြင်းနေတာကတော့ယူပဲခန္ဓာကြီးမှန်ပါဒီပေါ်ဥသိလာတဲ့ဝေဒနာတွေပေါ်လာတာကဝေဒနာပဲမဟုတ်လားမှန်ပါဝေဒနာဒီနာမဲမဟုတ်လားမှန်ပါဗျာဒီဝေဒနာဖြစ်လာမှသင်ညာပေးတယ်မဟုတ်လားသင်ညာပေးမှဆွဲလာရတယ်မဟုတ်လားမှန်ပါဗျာအဲခန္ဓာဝေဒနာခံစားရတယ်မဟုတ်လားဒီနံခန္ဓာ၄ပါးဘောကိုဒိဋ္ဌိကတ်တယ်မှန်ပါဗျာဒီနံခန္ဓာ၄ပါးတော့မရှုဘဲနဲ့ဒီဝေဒနာကိုနာမရှုဘဲနဲ့ယုံကြည်ရှုနေလို့ရမလားမရပါဗျာအဲနာကြတော့ရှုကြမရှိတော့ဘူးမှန်ပါဗျာအဲ့ဒါကြောင့်မလို့တခါကြီးသောတာပန်ဖြစ်တာမှန်ပါဗျာအဲသောတာပန်ဖြစ်အောင်ဘုရားဟောထားတဲ့တခါတဲ့အနိစ္စမမြဲတဲ့တရားတွေကိုတခါတဲ့ယထဘူတအမှမြင်အောင်ပညာနဲ့မြင်အောင်ကိုတခါကြီးရှုလိုက်ပြီဆိုလို့ရှိရင်ဘယ်လိုရှုဖို့ရှုနည်းလေးလဲဆိုလို့ရှိရင်တခါကြီးဝေဒနာပေါ်လာရင်နာရှုရမှာမှန်ပါဗျာနာရှုရင်အကြောင်းအချိုးတရားပေါ်လာမှာမှန်ပါဗျာဘယ်လိုအချိုးတရားပေါ်လာမလဲဆိုတော့ဝေဒနာကဏ္ဍဥသိလိုက်တာကဝေဒနာပဲသိလိုက်တယ်မှန်ပါပူဓာပေါ်တော့ပူဓာသိလိုက်တယ်အီဓာပေါ်တော့အီဓာသိလိုက်တယ်ကြိုက်ထားပေါ်တော့ကြိုက်တယ်သိလိုက်တယ်ဒါဝေဒနာသွားသိလိုက်တာမှန်ပါဝေဒနာပဲမဟုတ်လားဟုတ်ပါတယ်ဗျာကဏ္ဍဥပေါ်လာတာကဝေဒနာအဲ့တော့ဝေဒနာပေါ်ပါလျက်သားနဲ့နံဖြစ်ပါလျက်သားနဲ့ဒီပူတဲ့ဟာကြီးကိုဘာလို့ယုတ်လို့ခေါ်လဲမှန်ပါဗျာဝေဒနာမှန်ပါဗျာအဲ့ဒီဟာယုတ်ရှုလိုက်တော့နောက်ကိုနံပဲလို့လုပ်ရှုမလဲရှုလို့မဖြစ်ပါဗျာအဲရှုလို့ဖြစ်လို့ရှုရင်တော့ဒီမှာ
အဲ့ဒီဂျာတဲ့ကရှုလို့ဖြစ်လို့ရှင်းလို့ရှင်းတခါကြီးခွင်းများဟာပြင်းရင်လွှာရင်နောက်ကရန်သူလိုက်နေတာဘောတခါကြီးပြင်းရင်လွှာရင်တခါတဲ့ကိုကြီးပုံဟမ်းမိတယ်လို့ပေါ့ဗျာမှန်ပါဗျာတော့ဒါဘာဖြစ်ချင်လဲဖြစ်မှာပေါ့ဗျာနောက်မှပြန်လာရင်တော့ဖြစ်ချင်ဖြစ်မှာပါအဲနောက်ပြန်လာရင်တော့ဖြစ်ချင်ဖြစ်မှာပြင်းရင်လွှာရင်ဖြစ်ချင်လည်းဖြစ်မှာပေါ့မှန်ပါဗျာအဲ့ဒီတော့တခါကြီးရဒီမဲ့ပြင်းရင်လွှာရင်မတခါတဲ့ကိုလွယ်လွယ်ကူကူနဲ့ချက်နဲ့သွားရင်မကောင်းဘူးလားကောင်းပါတယ်ဗျာကျက်နဲ့သွားအောင်ကောင်းတယ်ဆိုရင်တခါကြီးရုပ်ကိုရှုမယ်ဆိုလို့ရှိရင်ဘာကိုရှုမလဲတဲ့ရုပ်ဤယထဘူတအမှန်မြင်ရမယ်တရားကဘာလဲတဲ့ရုပ်ကိုမြင်ရရင်နာမ်ကိုမြင်ရရင်ဘယ်လိုမြင်ရမလဲတဲ့ဆိုတော့တခါကြီးကကနဦးရှုလိုက်တာကရုပ်ကိုမြင်ရမှာတခါကြီးမှန်ပါဗျာတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ဒါပဲသိရမယ်မဟုတ်လားဟုတ်ပါတယ်ဗျာတင်းတာတောင်းတာထုံတာကျင်းတာအောင်းတာဆိုတော့ကနဦးရှုတဲ့ပုဂ္ဂိုလ်ဟာဝိပဿနာယာနိကဆိုတာကဘာကိုမြင်တယ်လဲရုပ်ကိုအမြင်အရင်မြင်ရလိမ့်မယ်မှန်ပါဗျာဝိပဿနာကိုမှန်ပါဗျာဝိပဿနာယထာဘူတအမှန်မြင်ရမယ်တရားကဘယ်တရားလဲခန္ဓာကတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင့်လိုက်ပူလိုက်အေးလိုက်ရွာလိုက်ဆိုတာတစ်ခုပြီးတစ်ခုအစဉ်တစိုက်ပြောင်းလဲပြောင်းလဲနေတတ်တဲ့သဘောဒါကိုသိတာပထမမြင်တာပါဗျာပထမမြင်တာမှန်ပါဗျာဘယ်မှာလဲဖြစ်တာပြက်တာမှန်ပါဗျာဖြစ်တာပြက်တယ်ဆိုရင်ပြက်နောက်ဘယ်တော့မှမလားဒကာကြီးအခုဒကာကြီးနောက်လည်းတင်းလာတာပဲနောက်လည်းတောင်းလာတာပဲယထဘူတညာကိုမမြင်ဘူးတခါကျအဲ့ဒါကိုဖြစ်ပြီးခဏဖြစ်ပြီးခဏသေးတယ်လို့ပြောနေမှန်ပါဗျာဘယ်မှာသေးလို့လဲတခါကျတော်တော်ကြာတင်းလိုက်တော်ကြာတောင်းလိုက်တော်ကြာတင်းလိုက်တော်ကြာတောင်းလိုက်တဲ့အခုဦးအေးမောင်ရဲ့လို့ခေါ်သမုတ်ထားတယ်မဟုတ်လားတခါကျမှန်ပါဗျာဦးအေးမောင်အခုဒီမှာနေတယ်နောက်တခါကြာပြန်တော့လဲဦးအေးမောင်ဒီသက်ကတုဓမ္မယုံမြင်အောင်မယ်မှန်ပါဗျာဘယ်မှာဦးအေးမောင်ပြက်သေးလို့လဲပြက်ပါဗျာပြောင်းလဲတတ်တဲ့သဘောလေးပဲရှိတယ်မှန်ပါဗျာရုပ်ဤပညာမြင်ပညာသိရမှာဟုတ်တခါကျဣသတ္တသဏ္ဍာန်ကမဟာဘုဒ္ဓဓာတ်ကြီးလေးပါဤပြောင်းလဲဘုံသဘောတရားကပြောင်းလဲတဲ့သဘောတရားကယုတ်မှန်ပါဗျာတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင့်လိုက်ပူလိုက်ဤလိုက်လှုပ်လိုက်ရွလိုက်ဆိုတာသဘာဝကပြောင်းလဲနေတယ်တခါကျမှန်ပါဗျာအဲ့ဒီလိုပြောင်းလဲတဲ့သဘောလေးကိုမြင်လိုက်ပြီဆိုလို့ရှိရင်ဗဟိတရောအကုန်ပြောင်းလဲနေတာပဲမှန်ပါဗျာအဲ့ဒီလိုပြောင်းလဲနေတော့တခါကြီးဒီပြောင်းလဲတဲ့သဘောလေးဖခင်ကသာဘီသင်္ခါရအနိစ္စာယတာပညာယပတ္တိအထနိဗ္ဗာန်တတိဒုက္ခဤသာမေကောဝိသုဒ္ဓိယတဲ့မြတ်ဣသတသဏ္ဍာန်ကဖြစ်တာပြတ်တာမသိဘဲနဲ့ပညာအနိစ္စမသိဘဲနဲ့ပရမအနိစ္စတခုတည်းသင်္ကောင်းကြီးမြင်ရင်မတော်ဘူးလားတော်ပါဘူးခင်ဗျာသင်္ကောင်းကြီးမြင်ပြီလေမှန်ပါဗျာရှားမတွေ့တော့ဘူးတွေ့မှန်ပါဗျာနော်ဒီမှာသင်္ကောင်းကြီးမြင်တော့တခါကြီးရဲ့ပြောင်းလဲပြောင်းလဲတယ်ဆိုတော့ပြောင်းလဲနေတာလေဒါအနိစ္စပဲမဟုတ်လားမှန်ပါဗျာနော်ပြောင်းလဲနေတာလည်းမမြဲဘူးမဟုတ်လားမှန်ပါဗျာအဲ့ဒါဒီပြောင်းလဲတဲ့ဥစ္စာကိုပြစ္ဆုတ်ပံကတော့ပြောင်းလဲတာပဲတခါကြီးမှန်ပါဗျာအဲ့ဒီပြောင်းလဲတဲ့သဘောတရားကိုပြဉ္ညတ်လို့အနိစ္စတဲ့မှန်ပါဗျာပြဉ္ညတ်လို့အနိစ္စတဲ့ပြဉ္ညတ်လို့မမြဲဘူးတဲ့မှန်ပါဗျာပြဉ္ညတ်လို့အနတ္တတဲ့မှန်ပါဗျာပြဉ္ညတ်လို့ခေါ်တာတခါကြီးမှန်ပါဗျာပြဉ္ညတ်လို့ယုတ်တဲ့မှန်ပါဗျာကိုမြင်သိရမှာကပရမတ္ထသဘာဝပြစ္ဆုတ်ပံပညာနဲ့မြင်ပြီးတော့သဘောလေးသိနေရဘယ်လိုသဘောလေးဩခန္ဓာတွေကအစင်းတစိုက်ပြောင်းလဲပြောင်းလဲနေတတ်တဲ့သဘောမျက်စိကလည်းမြင်တာကလည်းပြောင်းလဲမြင်တတ်တဲ့သဘောအသင်းကလည်းပြောင်းလဲမြင်နေတဲ့သဘောအဲအသံဒီကလည်းပြောင်းလဲတတ်တဲ့သဘောနားကလည်းပြောင်းလဲနေတတ်တဲ့သဘောယုံကြည်မြင်နေတာမှန်ပါဗျာအဲ့ဒါယထဘူတပညာနဲ့မြင်ပြီးတခါကြီးမှန်ပါဗျာယထဘူတကဘာလဲတဲ့အဲ့ဒါဘာလဲပရမအနိစ္စခေါ်တာမှန်ပါဗျာခုနတော့မြင်ပြက်ချပြက်နန်းပြက်ဆိုတာကပညာအနိစ္စမှန်ပါဗျာအဲအဲ့ဒီပြညာအနိစ္စမြင်ပြက်ကြားပြက်ဆိုတဲ့ပြညာအနိစ္စသိညာရှိသေးလားမရှိတော့ပါဘူးပြစ္ဆုတ်ပါမှာတခါတည်းပရမအနိစ္စမြင်နေဘူးလားမြင်ပါပြီခင်ဗျာမျက်စိကလည်းပြောင်းလဲပြောင်းလဲတတ်တဲ့သဘောနားကလည်းပြောင်းလဲတတ်တဲ့သဘောနှာခေါင်းကလည်းပြောင်းလဲတတ်တဲ့သဘောလျှာကလည်းစားကြိမ်မှာပြောင်းလဲတတ်တဲ့သဘောကိုယ်ကလည်းအတွေ့ထိကြိမ်မှာပြောင်းလဲတတ်တဲ့သဘောဓမ္မအသိကြိမ်မှာပြောင်းလဲတတ်တဲ့သဘောယူတာလည်းပြောင်းလဲတတ်တဲ့သဘောပေါက်တာလည်းပြောင်းလဲတတ်တဲ့သဘောလှမ်းလိုက်တာလည်းပြောင်းလဲတတ်တဲ့သဘောထိုင်တာလည်းပြောင်းလဲတတ်တဲ့သဘောအိတ်လိုက်တာလည်းပြောင်းလဲတတ်တဲ့သဘောဒီလိုပြောင်းလဲတတ်တဲ့သဘောတရားလေးကိုအဲ့ဒီလိုမြင်နေရင်ဒါပရမအနိစ္စသင်္ခါရအနိစ္စထုတ်ပါပြီခင်ဗျာအဲအဲယထာပညာယပတ္တိမှန်ပါဗျာနော်ဟိုအားလည်းဘာဆိုင်လို့လဲဖခင်ကဒီကလွတ်အောင်ပညာနဲ့ကြည့်တယ်မှန်ပါဗျာအခုတော့ဘောတို့ဘောလူပဇာကလည်းအနိစ္စဒီလူပဇာကလည်းညတခါတည်းသာလေးညပြီးသာပြီးသင်္ခါရအနိစ္စဖခင်ကအနိစ္စဟောတယ်ဆိုအဲအခုဘယ်နဲ့အနိစ္စဒီပဲနေပြန်ပြီလို့ဆိုတော့အဲ့ဒါကိုသွားရအောင်ဘယ်တော့မှတရားမရဘူးမှန်ပါဗျာနော်အဲ့ဒါဘာလဲတဲ့ယထဘူတညာအမှမြင်ပြီမဟုတ်လားမြင်ပါဘူးခင်ဗျာမျက်စိဘောက်ကလည်းရုပ်ကိုမြင်ပြီနားဘောက်ကလည်းရုပ်ကိုမြင်ပြီနှာခေါင်းဘောက်ကလည်းရုပ်ကိုမြင်ပြီ
ရှင်းလားပြောင်းလဲတတ်တဲ့သဘောလေးကိုမြင်နေပြီတခါကြီးမှန်ပါဗျာအဲ့ဒီတော့နန်းဆင်ရင်လိုက်ပြမီနန်းဆင်ရင်များတော့ဗါလဲနောက်မှနန်းဆင်ရင်လိုက်တော့ဩနာဤသဘောဟာဖြင့်ရုပ်ကိုအာယုန်နဲ့ညွတ်တတ်တဲ့သဘောလေးပါလားလို့ဆိုတော့ရုပ်ကလည်းပြောင်းလဲတဲ့သဘာဝတရားမှန်ပါဗျာနော်နာကလည်းရုပ်အပေါင်းကိုသူကညွတ်တတ်တဲ့သဘာဝတရားမှန်ပါဗျာညွတ်တတ်တဲ့သဘာဝတရားဆိုတော့ရုပ်ကလည်းသဘာဝတရားမှန်ပါနာကလည်းသူကရုပ်ကိုညွတ်တတ်တဲ့သဘာဝတရားဆိုတော့ရှင်းကမှန်တော့နောက်ကလည်းမှန်ဘူးလားမှန်ပါတယ်ဗျာနော်ရှင်းကမှန်လို့နောက်ကမှန်တာမှန်ပါဗျာအဲ့တော့ဟိုမှာဦးအောင်ခေကြီးကဟောဒိဋ္ဌိဝိသုဒ္ဓိဂန်းထဲမှာရေးထားတဲ့ဥစ္စာရှင်းကလက္ခဏာအဆုံးရေးထားတယ်တခါကြီးဖောက်ပြန်တဲ့သဘောရေးထားတယ်နောက်ကနာဤသဘာဝညွတ်တဲ့သဘောရေးထားတော့ရှင်းစကားကမှန်ရဲ့နောက်စကားမှန်နေမှန်ပါဗျာအဲရှင်းစကားနဲ့နောက်စကားညီညွတ်ရမယ်တခါကြီးမှန်ပါဗျာနော်ရှင်းစကားနဲ့နောက်စကားညီညွတ်ရတဲ့သဘောတရားတွေဟာကိုဒါနဲ့သေချာကိုခန္ဓာရှာမှသိပါပဲမှန်ပါဗျာခန္ဓာမရှာလို့ရှိလို့ရှင်ရင်စိတ်နာမရညာနဲ့ကတော့တွေးတော့ကြံထားတဲ့ညာနေပဲရှိမှန်ပါဗျာဘာဝနာမရညာကတော့တခါကြီးရုပ်နဲ့နာမ်ပေါ်ကသွားတာခန္ဓာတွေရှာမှပါဗျာခန္ဓာတွေမရှာလို့ကတော့တွေးမှာမဟုတ်ဘူးမှန်ပါဗျာအဲ့ဒီတော့တခါကြီးနာဤသဘောကိုပြန်ဆင်ခြင်ကြည့်တယ်တခါကြီးမှန်ပါဗျာနာဤသဘောကိုပြန်ဆင်ကြည့်တော့တခါလဲအော်နာဤသဘောကဘာလဲပြီးဆင်ကြည့်စင်ញင်ကြည့်လိုက်တဲ့အချိန်ကဘယ်လိုမြင်လဲတဲ့။အော်နာဟာရုပ်ကိုရုပ်သဘောကလည်းသဘာဝလက္ခဏာကပြောင်းလဲနေပါလားသဘောတရားတွေကအဲ့ဒါပရမအနိစ္စအမြင်နေတာပရမအနိစ္စကပြောင်းလဲနေရုပ်သဘောကိုမြင်နေနာဤသဘောကိုစင်ញင်လိုက်တယ်တခါကြီးနာဤသဘောကိုစင်ញင်လိုက်တဲ့အချိန်ကအော်သိနာဖြူဓာတ်ကြီးလည်းညှို့လိုက်တယ်မဲဓာတ်ကြီးလည်းညှို့လိုက်တယ်ဝါဓာတ်ကြီးလည်းညှို့လိုက်တယ်အသင်းကိုလည်းညှို့လိုက်တယ်သံဌာနာကိုလည်းညှို့လိုက်တယ်အလံကိုလည်းညှို့လိုက်တယ်အနံကိုလည်းညှို့လိုက်တယ်ရသာကိုလည်းညှို့လိုက်တယ်အတွေ့ကိုလည်းညှို့လိုက်တယ်ဓမ္မကိုလည်းညှို့လိုက်တယ်အော်ရုပ်အပေါင်းကိုသူကညှို့တတ်တဲ့သဘောတရားပါလားဆိုတော့နာမ်ကိုမြင်တယ်မှန်ပါဗျာအဲ့ဒါပါလေတဲ့ရှေ့ကသိလိုက်တာကပါလေတဲ့ရုပ်ပြောင်းလဲတဲ့သဘောတရားလေးကိုသိလိုက်တယ်တခါကြီးမှန်ပါဗျာယထဘူတညာနော်မှန်ပါဗျာယူပပရိသေဒာညာနောက်ကိုညှို့တတ်တဲ့သဘောလေးသိလိုက်တာနာမပရိသေဒာညာမှန်ပါဗျာယူပနာမပရိသေဒာညာယုံနာကိုပိုင်းခြားသိလိုက်တာအဲ့ဒါကိုဒီလိုယုံနဲ့နာနဲ့ပိုင်းခြားသိလိုက်တဲ့ဥစ္စာကလက်ဦးစိတ်ကလေးကယုတ်ကိုမြင်လိုက်လို့ယုတ်ကိုအကြောင်းခံရတာနောက်မှနာမြင်လို့ယူပနာမပရိသေဒညာမှန်ပါဗျာအဲ့ဒါတွေ့ရတယ်မှန်ပါဗျာယူပနာမပရိသေဒညာမှန်ပါဗျာဒီလိုပဲမှာယူပပရိသေဒညာနာမပရိသေဒညာပြောဒီကခွဲခိုင်းလိုက်ရင်ခက်မယ်မှန်ပါဗျာစောင်းကြီးကလာတော့မပြောနဲ့သိတယ်မှန်ပါဗျာနာမအခုကယုတ်ကိုဘယ်လိုမြင်လဲနာကိုဘယ်လိုမြင်လဲယုတ်ကိုမြင်ပြီးမှနောက်ကိုနာမ်ကိုသိလိုက်လို့ရှိရင်နာမယူပနာမပရိသေဒညာမှန်ပါဗျာယုတ်နဲ့နာမ်နဲ့ပိုင်းခြားမြင်ရမယ်သိရမယ်လို့ဘုရားကဟောထားတယ်ယထဘူတညာကြီးမှန်ပါဗျာယထဘူတညာအမှန်မြင်တော့ဒါပညာနဲ့မြင်တာမှန်ပါဗျာအနိစ္စရှိသေးလားမရှိပါဘူးသင်္ခါရရှိသေးလားမရှိပါဘူးဗျာပရမအနိစ္စမြင်မနေဘူးလားမြင်ပါပြီဗျာဒါပေသင်္ခါရအနိစ္စဆိုတဲ့သင်ညာရှိသေးလားမရှိပါဘူးဗျာသဘောတရားတွေဖြစ်မနေဘူးလားမရှိပါဘူးအဲ့ဒါပရမအနိစ္စလို့သင်ညာပေးတာအဲ့ဒါဝိသာမာနပညာခေါ်တယ်။မှန်ပါဗျာ။ပြောင်းလဲတတ်တဲ့သဘောလေးမြင်နေတာကဝိသာမာနပညာ။မှန်ပါဗျာ။အနိစ္စအနိစ္စအနိစ္စခေါ်တာကဘာလဲတော့အဝိသာမာနပညာ။မရှိပါဗျာ။အဲ့ဒီပညာပရမနှစ်ခုခွဲပေးတာ။မှန်ပါဗျာ။နောက်သဘောလေးညင်းညမှာဆိုလို့ပါ။မှန်ပါဗျာ။နော်အဲ့ဒါကြောင့်မလို့ပညာအနိစ္စပရမအနိစ္စမှန်ပါဗျာ။ဒါသဘောမြင်သွားပြီတခါကြီး။မှန်ပါဗျာ။ယုံနဲ့နာနဲ့ပိုင်းခြားသိသွားပြီတခါကြီး။မှန်ပါဗျာ။ယုံနဲ့နာနဲ့ပိုင်းခြားသိသွားတော့တခါကြီးအော်ယုတ်နဲ့နာနဲ့ပိုင်းခြားသိသွားတော့ယုတ်နဲ့နာနဲ့ယူပနာမပရိသေဒညာဆိုတော့ယုတ်နဲ့နာနဲ့ပိုင်းခြားသိတဲ့စိတ်မှန်ပါဗျာခွဲသိလိုက်မယ်ဆိုတော့လက်ဥဒုံကစိတ်ကလေးတစ်ခုတည်းသိတာကတော့ဘာလဲဘာစိတ်လဲတဲ့ယုတ်တစ်ခုတည်းမြင်နေတာကယူပပရိသေဒညာမှန်ပါဗျာညွတ်တတ်တဲ့သဘောလေးသိနေလိုက်တဲ့ဥစ္စာကနာမပရိသေဒညာသူကသတ်သတ်စီသိတာမှန်ပါဗျာနောက်တော့ယုတ်နဲ့နာနဲ့တွဲပြီးသိခိုင်းလိုက်မှန်ပါဗျာယူပနာမပရိသေဒညာမှန်ပါဗျာနော်ယုတ်ကိုအရင်မြင်လို့သူ့ပါယူပနာမပရိသေဒညာမှန်ပါဗျာယုတ်နဲ့နာနဲ့ပိုင်းခြားသိလိုက်တဲ့စိတ်မှန်ပါဗျာယုတ်နဲ့နာနဲ့ပိုင်းခြားသိတဲ့ညာမှန်ပါဗျာမှန်ပါဗျာယုတ်နဲ့နာနဲ့ပိုင်းခြားသိလိုက်တဲ့စိတ်မှန်ပါဗျာယုတ်နဲ့နာနဲ့ပိုင်းခြားသိတဲ့ညာမှန်ပါဗျာနော်အဲ့ဒါကြောင့်မလို့ယူပနာမပရိသေဒညာလို့ခေါ်တယ်အဲ့ဒါမှန်ပါဗျာစာတွေကညာမသိဘူးမှန်ပါဗျာဒါခန္ဓာကသက်သေသဘာဝတင်ပြနေတဲ့ညာပြောတာဓမ္မကြီးတွေတရားကြီးတွေစာမတတ်တဲ့ဓမ္မကြီးတွေတရားကြီးသိအောင်လို့ဒီလိုသက်တွေကလည်းဒီလိုတင်ပြရင်ဓမ္မကြီးတွေလည်းသောတာပန်ခန္ဓာလေးမတည်ဘူးလားတည်နိုင်ပါ
อเล่ายินดีแม้เจ็บแผลเปียดะกาจิเออโหสาวจิได้อันนี้ปี่เปาะนี่โลชิกะดะกาจิโหมาวีตุ้งดิแม้แท้มาชิกะหมานี่บีนอกกะหมานี่บีมาๆครับเออชิกะเปียงล้วยตัดแต่ตะบองนอกกะเปียงล้วยยกโกหญึดตัดแต่ตะบองชิกะแลตะบะยกอีตะบาวะละขณะนอกกะแลนานอีตะบาวะละขณะยกชิ่นานญิตู้มะเนบูล่ะตะบาวะละขณะจิไม่ตู้บูล่ะโหยกกะดอดะกาจิตาญญะละขณะนานกะตะบาวะละขณะโซตู้เล่ล่ะเออดาชิซอนาวซอมานี่บิซอดาเออดาท่องไว้ถ่าเวมามาพะยะเนาะเออดาตะบ้อโหตีบ่อายีจีบาเดปริยัตตะมาเลยพะยะมันเดดาพาลูกอ่ะพะยะไม่ตีบูดิดากะตะบ้อเปียวปะดาสาธรรมะอั่วเปียวไล่ดาบาพะยะเออโหดิวท่องตัดเตดะกะยะมามาพะยะใช่มั้ยปริยัตหลุดอปูไปเดหลุดหล่ำเจ้ยเดอะช้องไปเดไปจุตมะโหมามาพะยะไปจุตมะซอดอปูไปเดมาหล่านเดดะกะยะอะช้องดาไปไล่ดอไดงะซ่าดาเวไปจุตมะหมอดอปูไปดออะช้องไปดาเวไอ้တော့ปริยะแหนเมียนมาတော့ปูไปได้อชงไปได้ไม่พ้วงไม่พ้วงครับมาๆครับอนุบาบาปัญญาโลว่ามันตัดดาเว้ยครับไอ้တော့ดกาจี้ตมถะอเนก็นี่พี่တော့ดกาจี้อ่ะอิญตีอ่ะดาก็บาเลยนางกูตีอองลุกท่าดาครับยกไม่เห็นมุสุก็ครับนางกูตีอองลุกท่าดาครับไอ้ดาก็บาเลยตมถะอเนก็บาเลยนามปริเสธญาณนางกูอิญเมียนน่ะนางเล่กูตีอองท่าดาครับตัวนางกูตาตีดิยกไม่ตีปูเออนามปริเสธญาณตัวยะအဲ့ဒီကမှဇာနေအဖေညင်နေရပြီးတော့မှတခါရုပ်ကိုပြောင်းပြီးသူကရှုပ်လိုက်တော့မှအဲ့တော့မှနာမယူပပရိစေတညာဝိပဿနာကုသွားရောနော်သမထနယ်ကနေပြီးတော့နာမ်ကိုအရင်ရှုပ်တယ်နာမ်ကိုရှုပ်တော့နာမ်လေးကိုတီအောင်ထားတယ်တီအောင်ထားလိုက်တော့နာမပရိစေတညာကနာမပရိစေတညာကနေပြီးတော့ဝိပဿနာကုခိုင်းတော့ရုပ်ကိုပြောင်းပေးတယ်ရုပ်ကိုပြောင်းပေးလိုက်တဲ့အချိန်ခါကျတော့နာမယူပပရိစေတညာအဲ့အဲ့ဒီလိုတွဲရတယ်ဒါမှစုံညီတော့မှာပေါ့ဒါမှသဘာဝတရားကြတော့မှာပေါ့ရှင်းတော့ညီတာပြောတာခုနတုန်းကဟိုမှာရှင်းကရှင်းလက္ခဏာကအဆုံးလက္ခဏာနောက်လက္ခဏာကအရင်လက္ခဏာဖြစ်နေလို့ဒါတင်ပြနေတာမှန်ပါဗျာအဲသဘောပေါက်အောင်လို့ထောက်တော့ထောက်တတ်တယ်ကိုကသာသာမတတ်တာမှန်ပါဗျာထောက်တယ်အဲသာလွဲပြီဆိုထောက်ပြီမှန်ပါသာလို့တလုံးမှမတတ်ဘူးနော်မှားရင်တော့ထောက်မယ်ခန္ဓာကစင်မဲ့စိတ်တယ်ပဲမဟုတ်လားခရရကခန္ဓာရှားသွားတာခန္ဓာရှားသွားတော့ तू ကပဋိယတ်တွေထွက်နေတယ်မဟုတ်လားမှန်ပါဗျာအဲ့တော့ကတကားကြီးခန္ဓာကရှားလိုက်တော့ကဲယုတ်ကိုနာနဲ့ယုံနဲ့မြင်နေပြီခါကြီးပိုက်ချမြင်နေပြီယူပနာမပရိစေတာညာနော်နာယုတ်ကိုပိုက်ချသိလိုက်ပြီခါကြီးနာယုတ်နှစ်ပါးပူတွဲပြီးတော့သိရမယ်တရားကဘာလဲ။အော်နာကလည်းပြောင်းလဲညွတ်တတ်တဲ့သဘောတရားယုတ်ကလည်းပြောင်းလဲတတ်တဲ့သဘောတရားပြောင်းလဲခြင်းပြောင်းလဲခြင်းသဘာဝတရားတစ်ခုတည်းပါလားမြင်လိုက်တဲ့ချိန်ကပြောင်းလဲခြင်းနာနဲ့ယုံနဲ့ကိုပူတွဲပြီးသဘောလေးတစ်ခုတည်းသိထားတယ်။မှန်ပါခင်ဗျာမြတ်ကြီးကလည်းပြောင်းလဲတတ်တဲ့သဘောတရားနားကလည်းပြောင်းလဲတတ်တဲ့သဘောတရားနှာခေါင်းကလည်းပြောင်းလဲတတ်တဲ့သဘောတရားအဲလျှာကလည်းပြောင်းလဲတတ်တဲ့သဘောတရားရုပ်နဲ့နာနဲ့တခုတည်းတည်းသိထားတော့အဲ့ဒီလိုတခုတည်းတည်းပေါင်းစုံပြီးသိလိုက်တော့နာမရူပပြိစေတညာမှန်ပါဗျာအဲနာမရူပပြိစေတညာရတော့ရုပ်နဲ့နာနဲ့တခုတည်းတွေ့သိထားတော့မှန်ပါဗျာနာမရူပပြိစေတညာတော့ရသွားပြီတကယ်ကြီးမှန်ပါယထဘူတညာကြီးလမ်းကြီးပေါ်ရောက်နေပြီမှန်ပါဒီလမ်းကြီးသွားလို့ရှိရင်ရှေ့သွားသွားရောက်တော့မယ်မှန်ပါဗျာဤတော့အနန္တလိုညီတော်အနန္ဒဟာဘုရင်မအလောက်ဆလျောင်းလိုက်တော့တခါကြီးခေါင်းနဲ့မထိပဲနဲ့ဂျာကာလာအလေးဒီမှာတခါတည်းကိုရဟန်းကိစ္စပြီးသွားတယ်လို့မှန်ပါဗျာနော်ဂျာကာလာလေးတဲ့ဝင်ရှင်တို့မှန်ပါဗျာစိတ်ပြောတာစာလဲတော့ပါမယ်မဟုတ်ဘူးမှန်ပါဗျာစာလဲတော့ပါကိုမပါတာမပါပါဗျာဘုရင်ကမေးကြည့်တယ်တခါကြီးဘုရင်စာလဲပါလားလို့မပါပါဗျာအဲလက်ကင်းတုံးနေပါလေဗျာစာကအဲအဲ့တော့တခါကြီးကဲတခါကြီးနမရူပပြိစီဒညာတော့ရသွားပြီတကကြီးနမရူပပြိစီဒညာရသွားတော့ကဲကူးကြအောင်ဆိုတကကြီးလမ်းပေါ်ရောက်ပြီတကကြီးယထဘူတညာပညာမြင်သွားပြီနော်သာဘိသင်္ခါရအနိစ္စယထပညာယပတ္တိပတ္တိတဲ့လာလျှောက်တော့မယ်ကူးတော့မယ်ယထပညာယပတ္တိအထနိဗ္ဗိန္တိဒုက္ခိဤသာမေကောဝိသုဒ္ဓိယဆုံးအောင်သွားရမယ်မဆုံးသေးဘူးညီတော်အာနန္ဒာမဆုံးသေးလို့တခါကြီးနေမယ်သွားရင်သွားရင်နဲ့တော့ကြာကြာခုလိခုလခလေးကိုတခါတည်းကိုအောက်ကိုခေါင်းအောင်မနဲ့ညီကြီးနဲ့မထိတော့ခုလိခုလလေးဆုံးသွားတယ်လို့နော်အဲ့ဒီတော့တခါကြတော့တင်နာပေါ်လဲပြောင်းလဲခြင်းသဘာဝတရားနာနဲ့ယုံနဲ့တခုတည်းသိနေပြီဗဟိတကြာမြန်တော့လဲအာတယ်သိနေပြီဗဟိတကြာမြန်တော့လဲအာယုံငါးနဲ့တိုက်ခတ်လိုက်တဲ့ချင်းကလည်းပြောင်းလဲတဲ့သဘာဝတရားကြားလိုက်ထားလဲပြောင်းလဲတဲ့သဘာဝတရားသဘောကိုပရမအနိစ္စမြင်နေပြီတခါကြီးမှန်ပါဗျာပရမအနိစ္စမြင်နေတော့ကဲရှုပ်ပြီတေယုံနဲ့ဒီနာယုံနံဘောသူကသိနေတာကိုမှန်ပါဗျာ
ยุคนั้นบ่ติน่ะดิยุคเนี่ยล้วล้วออกมาครับครับแกล้วออกแล้วกะจีเมียนไล่เตะจิงกะยุคกะแลเปียงลွယ်เตียวนางกะแลเปียงลွယ်หญ่อเตียวยุคเนี่ยนานเนี่ยตะถัดที่ปิ่นนี่ดาบ่าตรงอ๋อยุคเนี่ยนานเนี่ยตะถัดที่ปิ่นนี่เดอุษาเวรณะขันธ์บาล่ะรู้สึกเวรณะขันธ์เปียงไว้ตะคูนี่ตะคูเลยครับตะคูนี่เปียงไว้ตะคูไม่หอบครับตะคูแล้วเปียงไว้นะมามาครับไอ้นี่โหลเปียงไว้တော့ดกาจีเปียงล้วยแต่ตบตีนญาศีได้ล่ะไม่ศีครับยุ่งแน่นานเนี่ยศีได้ล่ะไม่ศีครับนานยุ่งนบนามรูปปริสีดาญาณศีได้ล่ะไม่ศีครับบาตั้วติเลยพี่ဆိုတော့ရှင်ดกาจีเอยุ่งแน่นานเนี่ยฉีกันทุบไว้ตามามาฉีกันทุบไว้တော့นานยุ่งนบตะถัดที่ผิดနေတယ်ตบเตียเวรณะขันธาပဲလို့ဒီလိုသိရတာดกาจีมามาเวรณะขันธาသိရပြီดกาจีမြတ်စီကလည်းပြောင်းလဲတဲ့သဘောမရှိတော့ဘူးမြင်တဲ့ခါလဲရုပ်နဲ့နာနဲ့တထတိဖြစ်နေတာခန္ဓာမူသဘောဝေရณะခန္ဓာကြားလိုက်တာလဲဝေရณะခန္ဓာနာနာလဲဝေရณะခန္ဓာစားလိုက်တာလဲဝေရณะခန္ဓာထိလိုက်တာလဲဝေရณะလမ်းလိုက်တာလဲဝေရณะခန္ဓာခြားတာလဲဝေရณะခန္ဓာပေါက်တာလဲဝေရณะခန္ဓာယူတာလဲဝေရณะခန္ဓာပေါက်တာလဲဝေရณะခန္ဓာအိတ်ကြိုက်တာလဲဝေရณะခန္ဓာဝေရณะခန္ဓာတခုတည်းရှိတော့တယ်တခါကြီးပြောင်းလဲတာတွေချုပ်ကုန်ပါပြီပြောင်းလဲတာတွေချုပ်ကုန်ပြီနော်မှန်ပါဗျာပြောင်းလဲတာချုပ်သွားတော့တကကြီးဝေဒနာခန္ဓာတစ်ခုလည်းရှိတော့တကကြီးဝေဒနာပေါ်ရနေပြီတကကြီးမှန်ပါဗျာတက6ပောက်ကဝေဒနာတဏှာကုသေးလားမကုပါဗျာဝေဒနာတဏှာမကုတော့ဘူးမှန်ပါဗျာအဲ့ဒါမှဝေဒနာတဏှာမကုတော့ဝေဒနာနိရောဓတဏှာနိရောဓတဏှာဖြစ်မှဖြစ်တော့ပဲနော်ဖြစ်တော့ပါဗျာတဏှာနိရောဓမတော်ဘူးလားမှန်ပါဗျာတဏှာနိရောဓဆိုရဲ့ဥပါဒာနိရောဓဟုတ်ပါတယ်ឧបាទានិយោដាဆိုရင်ဘဝនិយោធောဘဝထုတ်ပါပြီခင်ဗျာဘဝនិយោដាဆိုရင်ဇာတိនិយោធောဇာတိនេះထုတ်ပါပြီခင်ဗျာဝေဒနာရပ်သွားပြီလေမှန်ပါဗျာပရိစ္ဆသမုပ္ပါရပ်သွားပြီမှန်ပါခင်ဗျာရပ်သွားပြီအဲပရိစ္ဆသမုပ္ပါကညီတော်အနန္ဒာလို့တခါတည်းကိုတခါကြီးခொလိခொလကိုတခါတည်းရအောင်မှန်ပါဂျာကာလာလေးရအောင်မှန်ပါခင်ဗျာဂျာကာလာဂျာကာလာလွတ်ရအောင်မှန်ပါခင်ဗျာဝေဒနာခန္ဓာမှာဝေဒနာရှိတယ်နံခန္ဓာလေးပါရှိသေးတယ်မှန်ပါဗျာ။နံခန္ဓာလေးပါရှိနေနော်။မှန်ပါဗျာ။ဝေဒနာမျက်စိကလည်းဝေဒနာနားကလည်းဝေဒနာခန္ဓာနှာခေါင်းကလည်းဝေဒနာခန္ဓာပါးစပ်ကလည်းဝေဒနာခန္ဓာကိုယ်ဘောက်ကလည်းဝေဒနာခန္ဓာမနှောကလည်းဝေဒနာခန္ဓာအဲအကုန်လုံးဝေဒနာခန္ဓာတစ်ခုလည်းဖြစ်နေပြီတကကြီး။မှန်ပါဗျာ။ဝေဒနာရင်ရနေတယ်။မှန်ပါဗျာ။ပရိစ္ဆသမုပ္ပါဆိုတော့ဝေဒနာရတာဘယ်လိုရတယ်လဲလို့ဒီလိုမေးလိုက်လို့ရှင်အဝိဇ္ဇာတဏှာဥပါဒံဘဝအာအာရှိဒါဒီပြောကြတယ်များ။မှန်ပါသာလို့ပေါ့။သာလို့ပြောပြတယ်ရတာရှိရင်ထွက်တာပြောမှုမှာဘောတကကြီး။မှန်ပါဗျာ။ရထားတာလဲတာပြောလို့ထွက်တာမှမတွေးလို့ရှိလို့ရှင်ဘယ်လိုလုပ်မလဲလဲနေလို့ရှင်ရင်အတိတ်ကလည်းအနေစာအခုလည်းအနေစာနောင်လည်းအနေစာဖြစ်နေဦးမှာပေါ့လဲနေရမှာပါလဲနေရဦးမှာပေါ့မှန်ပါဗျာလဲတာရှိလို့ရှင်ရက်တဲ့တရားလေးကိုပြမှန်ပါဗျာရက်တဲ့တရားရှိလို့ရှင်လွတ်တဲ့တရားပြမှန်ပါဗျာနော်အဲ့ဒီလိုလွတ်တဲ့တရားရဲ့ရက်တဲ့တရားရဲ့နှစ်ဌာနကိုညီမျှသွားရင်မကောင်းဘူးလားတကကြီးကောင်းပါရဲ့ဗျာနော်အဲ့တော့တကကြီးလေးအဲဟုတ်ဝေဒနာခန္ဓာတော့မြင်သွားပြီတခါကြီးမှန်ပါဗျာဝေဒနာခန္ဓာကနေပြီးရှေ့သွားနေတာကိုဒါလမ်းကြောင်းကြီးပေါ်သွားရောက်တာပဲနော်လမ်းကြောင်းပေါ်ဆိုတော့ဧကယံတော့တကြောင်းတည်းလဲဆိုမှန်ပါဗျာဧကောဓမောတခုတည်းလဲဆိုမှန်ပါဗျာသားတော်ရာဟုလာလဲတတဘာသေးလို့ရှိရင်မင်းတတဘာမြင်အောင်ကြည့်ပါတဲ့တကြောင်းတည်းသွားတဲ့အဲ့ဒီလိုသားတော်ရာဟုလာလဲပြောထားတယ်မှန်ပါဗျာနော်တကြောင်းတည်းတည်တယ်သူသဘောသူချောင်းနေတယ်သဘောတခုတည်းလိုက်တယ်အဲ့တော့သူများဆိုတာကြတာတော့ဥပဒေကလည်းဒီမဲ့ရွတ်တော့ရွတ်ချင်သေးတယ်တကကြီးရွတ်လို့ကောင်းတယ်သူများရွတ်တာကြတော့ဘယ်လိုပြောလဲဟိုသူများရွတ်တာဥပဒေကတော့မရပါဘူးဘယ်လိုရွတ်လဲဆိုတော့ဟိုဆရာတော်ကြီးတွေရွတ်တာလေရွတ်တန်ကြလို့ဥပဒေကရွတ်တာသားတော်ရာဟုလားကိုပြောနေတယ်တဲ့အဲ့တော့ဘယ်လိုပြောနေလဲဆိုတော့ဓာတ်ကြီးလေးပါကိုပြောတာဟိုတကကြီးဘယ်လိုရွတ်နေလဲဆိုတော့ဥပဒေကနားထောင်တယ်အဲဒီကတော့သဘောသိတယ်တကကြီးဘယ်လိုရောက်တယ်ဆိုတော့ဧကယံတော့တခုတည်းတဲ့ကိုသဘောတခုတည်းကိုလေပထဝီဓာတ်တုံးပထဝီဓာတ်တို့သည်သဘာဝံသဘောဝဓာရီတိဆောင်ဓာဤတဲ့သူသဘောသူဆောင်နေတယ်။ဩဒါဧကယာနောပဲ။ဒီလိုသိအောင်။အာဘောဓာတ်တုံအာဘောဓာတ်တို့သည်သဘာဝံသဘောဝဓာရီတိဆောင်ဓာဤတိသောဓာတ်တုံတိသောဓာတ်တို့သည်သဘာဝံသဘောဝဓာရီတိဆောင်ဓာဤဝါယောဓာတ်တုံဝါယောဓာတ်တို့သည်သဘာဝံသဘောဝဓာရီတိဆောင်ဓာဤတဲ့။ဘုရားကဟောထားတယ်တခါကြီး။မှန်ပါဗျာ။ဓာတ်တဘာသိလို့ရှိလို့ရှိရင်တခါကြီးဆုံးတာပဲတကကြီးဆုံးပါတယ်ခင်ဗျာနော်အဲ့ဒီတော့အခုလည်းပဲဓာတ်နဲ့လာတာပဲဗျာမှန်ပါရုပ်ဓာတ်နာမ်ဓာတ်နဲ့လာတာမှန်ပါလာတော့အခုဝေဒနာခန္ဓာပေါ်မှာရောက်နေပြီတကကြီးမှန်ပါခင်ဗျာနော်လာလိုက်တဲ့ဥစ္စာရုပ်နဲ့နာမ်နဲ့လာတာမှန်ပါခင်ဗျာရုပ်နာမ်ကိုသိရအောင်မယ်မှန်ပါခင်ဗျာရုပ်နဲ့လာနဲ့လာတော့ရုပ်နာမ်သိမှနှိပါရမှာဒါပါဗျာ
ရက်ပေါ်ရောက်တာအခုကဒါကကြီးယုံနာကနေပြီးတော့ဝေရณะခန္ဓာကနံခန္ဓာလေးပါဝေရณะခန္ဓာဖြစ်နေပြီတခါကြီးမှန်ပါဗျာဟဲ့ဝေရณะခန္ဓာပါသိနေပြီတခါကြီးကဲဝေရณะခန္ဓာကနေပြီးစိတ်ကလေးပြောင်းကြအောင်ဆိုတခါကြီးမှန်ပါဗျာစိတ်ကလေးတွေပြောင်းသွားတော့တက်လမ်းကြီးပေါ်ရောက်တော့ရှောက်တော့တာပေါ့တခါကြီးမှန်ပါဗျာအဲရှောက်တော့အဲ့တော့ဝေရณะခန္ဓာကနေပြီးတော့ဘယ်ရှောက်တယ်တော့ဩစဉ်းကျင်ပြီတခါကြီးမှန်ပါဝိပဿနာဆိုတဲ့ဥစ္စာတကားကြီးဘာဝနာမရညာဆိုတဲ့ဥစ္စာဒီယုံနဲ့ဒီနံဘောကကြီးသွားတာတွေးတော်ကြံစားတဲ့ညာနေမဟုတ်ဘူးဟုတ်ပါပြီဗျာတွေးတော်ကြံစားတဲ့ညာနေမဟုတ်ဘူးတကားကြီးဟုတ်ပါဗျာယုံနဲ့နံဘောကကြီးဖတ်တဲ့ညာနေမဟုတ်ဘူးတကားကြီးဟုတ်ပါဗျာယုံနဲ့နံဘောကကြီးသွားတာမှန်ပါဗျာကိုစာအုပ်ထဲကစဒီခန္ဓာကစဒီလိုစတာမဟုတ်ဘူးမှန်ပါဗျာခန္ဓာဘောကနေပြီးယုံနဲ့နံဘောကကြီးသွားတာမှန်ပါဗျာအဲ့တော့တကားကြီးဝေဒနဲ့ခန္ဓာကနေပြီးကဲစိတ်ကြီးပြောင်းကြအောင်ဆိုရယ်နံခန္ဓာလေးပါဒိဋ္ဌိဖြုတ်ပြစ်တာပြောတာမှန်ပါဗျာเนาะအဲ့တော့ဒိဋ္ဌိဆိုတာဘယ်မှာရှိလဲဝေဒနာရဲ့သင်ညာရဲ့သင်္ခါရဝိညာဏဓာတိနံခန္ဓာလေးပါသင်ညာဖြုတ်ပြစ်တယ်မှန်ပါဗျာဒိဋ္ဌိဖြုတ်ပြစ်အဲ့ဒီတော့အခုသိနေပြီဝေဒနာခန္ဓာမြင်တာလဲဝေဒနာခန္ဓာကြားတာလဲဝေဒနာခန္ဓာနားတာလဲဝေဒနာခန္ဓာစားတာလဲဝေဒနာခန္ဓာထိလိုက်တာလဲဝေဒနာခန္ဓာသိလိုက်တာလဲဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်နေပြီတခါကျမှန်ပါဗျာအဲ့တော့ message message messageအကုသို့စိတ်တွေချုပ်ကုန်ပြီတခါကြမှန်ပါဗျာကဲအတိတ်ကာလတုန်းကပြုတ်ခဲ့တဲ့ရှင်းနေလဲမက်ကုသို့စိတ်ကနေပြီးတော့နေရောင်းဝဲတော့အကုသို့စိတ်တွေချုပ်ကုန်ပြီတခါကြအတိတ်ကာလတုန်းကလည်းလှူလိုက်တဲ့ဥစ္စာတွေကငါလှူတယ်ဖြစ်နေတယ်တခါကြအတိတ်ကဥစ္စာတွေလည်းဩဝေဒနာပဲဝေဒနာခန္ဓာပဲအတိတ်ကလည်းဝေဒနာခန္ဓာပဲအခုပြစ္ဆုတ်ပါနဲ့ဝေဒနာခန္ဓာပဲအနာဂတ်ကြပြန်နဲ့ဝေဒနာခန္ဓာပဲဆိုတော့အတိတ်ကအကုသို့တွေရှိသေးလားရှိရောပါဗျာအခုပြစ္ဆုတ်ပါနဲ့အကုသို့စိတ်ရှိသေးလားထုတ်သွားပါဗျာအခုပြစ္ဆုတ်ပံကာလမှာအကုသိုလ်စိတ်ချုပ်နေရင်အနာဂတ်မှာအကုသိုလ်စိတ်ရှိသေးလားဟုတ်ပါပါပဲဗျာမဖြစ်သေးသောကုသိုလ်ကိုလည်းဖြစ်လာပြီမှန်ပါဗျာအတိတ်ကဖြစ်နေတဲ့အကုသိုလ်ကံတွေလည်းချုပ်ကုန်ပြီမှန်ပါဗျာအခုဖြစ်အခုအတိတ်ကတည်းကပြစ္ဆုတ်ပံအကုသိုလ်စိတ်တွေဖြစ်နေတာလည်းချုပ်ကုန်ပြီမှန်ပါဗျာအနာဂတ်ကိုအကုသိုလ်ကံဖြစ်ရမယ်ဥစ္စာတွေလည်းချုပ်ကုန်ပြီမှန်ပါဗျာကုသိုလ်စိတ်ကြီးဖြစ်သွားပြီမက်ကုသိုလ်စိတ်ကြီးပါဗျာအဲဒီလိုစိတ်တွေမှမသိဘဲနဲ့စားတဲ့ကအမဖြစ်သေးတော့ခင်ဗျာဒါတွေရှောက်ပြောလို့မရဘူးမှန်ပါဗျာသဘောပြောမှန်ပါဗျာသဘောပြောမှလက်တင်ခါမှမှန်ပါဗျာနော်အဲ့ဒီတော့ဒကာကြီးဝေဒနာခန္ဓာကနေပြီးပြောင်းကြဆိုဒကာကြီးမှန်ပါဗျာဝေဒနာခန္ဓာကနေပြီးတော့ကဲပြောင်းမယ်ဝေဒနာခန္ဓာကနေပြီးတော့ဝေဒနာပြောင်းလိုက်တဲ့စိတ်ကလေးမှန်ပါဗျာဝေဒနာကနေပြီးတော့ဖခင်ကဟောထားတဲ့ဝေဒနာဒီနာဒကာကြီးတင်းနေဟာတောက်နေတယ်ဝေဒနာတွေပေါ့ဗျာမှန်ပါဗျာဩဝေဒနာပါလားဝေဒနာဒီဖခင်ကနန်းလို့ဟောထားပါလားဆိုတော့ဝေဒနာခန္ဓာကနေပြီးဝေဒနာပြောင်းလိုက်တဲ့စိတ်ကလေးဝေဒနာကနေပြီးနာန်ကိုပြောင်းလိုက်တယ်တခါကြီးမှန်ပါဗျာနာန်ကိုပြောင်းလိုက်တယ်မှန်ပါဗျာနာန်ကိုပြောင်းလိုက်တော့တခါကြီးရဲ့အစင်းစင်းပြောင်းသွားတာနော်လမ်းလျှောက်တာလမ်းလျှောက်တာလမ်းကြီးပေါ်ရောက်လို့ရှောက်နေတာမှန်ပါဗျာအဲဧကယာနောတလမ်းချောင်းတဲ့တခုတည်းတဲ့လမ်းလျှောက်နေတာနောက်မဆုတ်နောက်မဆုတ်ဘူးရှောက်တာမှန်ပါဗျာရှေ့တိုးနေတာမှန်ပါရှေ့လမ်းဆုံးရွာတွေ့မယ်မှန်ပါဗျာညီတော်အာနန္ဒာလိုပေါ်လမ်းဆုံးရွာတွေ့မယ်မှန်ပါဗျာကဲရှောက်တော့အခါကျတော့တခါကြီးရဲ့ဝေဒနာခန္ဓာကနေပြီးဝေဒနာကိုစိတ်ပြောင်းလိုက်တယ်မှန်ပါဗျာဝေဒနာကနေပြီးတော့နာန်စိတ်ကိုပြောင်းလိုက်တယ်မှန်ပါဗျာနာန်စိတ်ပြောင်းထားတယ်တခါကြီးဝေဒနာဒီနောင်ဝေဒနာဒီနောင်ဝေဒနာဒီနောင်နာန်စိတ်ပြောင်းလိုက်ပြီမှန်ပါဗျာနောင်မျက်စိကမြင်လိုက်တဲ့အချိန်ကလည်းဝေဒနာပါလားနာန်ပါလားနာန်ပြောင်းနေတာမှန်ပါဗျာအဲမျက်စိပေါက်ကလည်းနာန်ပဲနာန်နဲ့အသားနဲ့ကြားလိုက်တဲ့အချိန်ကလည်းနာန်ပဲအဲနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကလည်းနာန်ပဲလျာနဲ့ရတာနဲ့စလိုက်တဲ့အချိန်ကလည်းနာမဲကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကလည်းနာမဲမနှောနဲ့ဓမ္မနဲ့ပေါ့ဆောင်လိုက်တဲ့အချိန်ကလည်းနာမဲသွားလိုက်တဲ့အချိန်ကလည်းနာချလိုက်တာလည်းနာယူတာလည်းနာပေါက်တာလည်းနာထိုင်တာလည်းနာအိတ်တာလည်းနာနာလေးမှန်ပါဗျာနော်နာစိတ်တစ်ခုတည်းဖြစ်နေပြီတခါကြီးမှန်ပါဗျာနာစိတ်တစ်ခုတည်းဖြစ်နေတော့တခါကြီးဒါအဲ့ဒီစိတ်ဟာဘာလဲဆိုတော့ဒီမဲ့ဟောတာဗန္တရာကံလဲအာယူပါစိတ်ကနေပြီးတော့ကူးသွားတာပညာလွတ်လွတ်သွားတာတရားကံလည်းအာယူပါနေပြီးတော့ကူးသွားတယ်အနာကံကြီးကလည်းအာယူပါနေပြီးတော့ကူးသွားတယ်ဟဲ့အနာကံကြီးကလည်းအာယူပါနေကပြီးတော့ဟိုဘက်ကိုကူးသွားတယ်အခုတင်မဲ့သောတာပန်လည်းအာယူပါဖြစ်နေပြန်ပြီမှန်ပါဗျာနော်စိတ်တွေကိုပြောတာစာထဲတော့ပါမယ်မဟုတ်ဘူးမှန်ပါဗျာခန္ဓာကြည့်မှသိမယ်သိကောင်းတဲ့တရားနော်အခုနာစိတ်တစ်ခုတည်းဖြစ်ထားတော့တရားကြီးဝေဒနာနာန်နာန်နာန်ဆိုတာဒါအာယူပါစိတ်ခေါ်တယ်မှန်ပါဗျာဒီအာယူပါစိတ်ကကူးရနေဦးမဲတရားကြီးမှန်ပါဗျာဝေဒနာလည်းနာန်ဝေဒနာကကြီးပြောင်းနေတာလက်ဦးတော်ကတော့တကားကြီးမျက်စိနဲ့မြင်လိုက်တဲ့အချိန်ကမျက်စိကလက်ဦးတော်ကဝေဒနာပဲဝေဒနာကနေနာကြောက်တာနှစ်သိပ်ဖြစ်နေမှန်ပါဗျာနှစ်သိပ်ဖြစ်တော့ဒါသမာဓိကနည်းသေးတော့နှစ်သိပ်ဖြစ်တယ်မှန်ပါဗျာသမာဓိအကောင်းလာတော့နာကြီးဖြစ်ကုန်မှန်ပါဗျာနာကြီးဖြစ်ကုန်တော့တကားကြီးဟိုဘက်ကူးဖို့အချိန်ကြမှန်ပါဗျာ
เนาะเวรณะขันธ์ละณีပြီးတော့เวรณาเปี่ยวเนี่ยစိတ်တစ်စိတ်เวรณาก็ณีပြီးတော့ဘာကိုเปี่ยวလဲတဲ့นานကိုเปี่ยวเนี่ยစိတ်တစ်စိတ်นานเพี้ยဗျนานပါဗျานานเพี้ยนานเพี้ยนานကိုเปี่ยวနေတာဟုတ်တာတော်တော်ပါရာခဲတော်တရားလူရလူဖြစ်တဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့အချိန်ခါဓမ္မယရနာတွေလည်းပွင့်လင်းတဲ့အချိန်ခါသုံးဦးသုံးပလဲမိတဲ့အချိန်ခါသမထဝိပဿနာတရားကျင့်ညာအထုတ်နိုင်ရပြီရှေ့ဘုရားလက်တကညီတော်အာနန္ဒာလိုကောင်းအတိပဲနဲ့ဈာကာလာလေးနာဣလက္ခဏာခံစားတဲ့သဘောလေးတည်နိုင်ရနိုင်တဲ့ကိုဖြစ်နိုင်ကြပါစေကုန်တော်တည်း